ာတနာတော်နဲ့2544ခုကောဒာတကြီး1362ခုနှစ်တော်ရဲ့နာပြည်ကျော်တရနေ့ညတွင်မွန်ပြည်နယ်ဘီလင်းမြို့နယ်ရကန်းဒီမကြီးရွာ၌ရကန်းဒီမကြီးရွာနှင့်ကံကြီးပိုင်ပိုင်တန်းရွာများကနေပြီးတော့ဒါကဓမ္မပေါင်းတို့စုပေါင်းပြီးတော့တောင်စုံဓမ္မဒုက္ခတို့အကြောင်းတိုင်းမှာတရင်သုံးကြတဲ့စာကြသတင်းတန်ခါတော်ရှင်မြတ်တို့အတွက်စပန်းလူဒန်းနဲ့အလူဒါနကုသိုလ်ကောင်းမှုပြုရာအခါသမယ၌ဟောကြားအပ်တော်ဗြဟ္မစုနှင့်မိဘတရားတော်ဗာတရားတော်လည်းနဲ့ဒီကနေ့ဦးဇင်းတို့ရင်ကုန်တို့ပါဠိတော်မှာလာတဲ့ဗဗြဟ္မကသုတ်တံကိုအခြေခံပြီးတော့လူတိုင်းလူတိုင်းမိဘမဖြစ်ဘူးကြပေမဲ့လို့သာသမီမဖြစ်တဲ့လူဆိုတာမရှိပါဘူးကိုယ်ကိုယ်တိုင်းမိဘမဖြစ်ဘူးရင်ပဲရှိရမယ်မိဘကမွေးထုတ်ပေးလိုက်တဲ့အတွက်လူဘဝကိုရောက်လာကြတဲ့လူတွေဖြစ်နေလို့မိမိတို့သာသမီနဲ့မိဘကြမ်းမှာထားရှိတဲ့မေတ္တာတွေကိုသဘောပေါက်ပြီးတော့မိဘကျေးဇူးအထူးသိမြင်ပြန်လဲပေးဆက်စေခြင်းနဲ့ဆန္ဒနဲ့ယမဇုန်နဲ့မိပါဆိုတဲ့တရားတော်ကိုဟောကြားနာကြရအောင်ဒီတရားဒေသနာတော်ကိုမဟောကြားသေးမနာကြားသေးခင်ဒီတရားဝဲကိုညစဉ်ညတိုင်းလူနာပြမတ္တဝအနန္တမှန်သမျှတို့လာရောက်ပြီးတော့တရားနာကြဖို့တာတို့အနုမောဒနာခေါ်ယူကြဖို့တရားနာဖိတ်ကြရအောင်အားလုံးသောတက္ကရာကမပေါင်းသူတော်ကောင်းတို့ကလည်းငါတို့နဲ့ပတ်သက်နေတဲ့ပုဂ္ဂိုလ်တွေကိုဖိတ်ကြားနေတယ်လို့အာယုံပြုထားကြပါသာသနာမမကသဗ္ဗေသူနံဒုအတိတုံလပံဘယတိတဒုက္ခဝန္တုမောတံဒုသဟညာတိပိဘွန်တတပုရိတာကောင်းဆုံးနတံခွဲကြရန်ကိုဧကံလူလဥဒရောစဉ်ပြိတ္တများတို့သာဝေဗုဒ္ဓဘာတာကနဆုံးတိုင်ကာကောင်းကြွကြုံလုံးဆုံးကုန်သောသာသနာမမကဓမ္မဓမ္မနတနာတွင်အဓမ္မဖြစ်ဓမ္မချည်၏နိကုသားများစွာမြော်ကိုညာတို့နှင့်သက်ဆုံးမဲ့ချက်ခင်သဝင်လိုက်စာသာသနာဘက်တော်သာဖြစ်ကြကုန်သောဘုရားများစွာကပ္ပများစွာတန်ត្រာဆက်ဆက်ကမိဘဆရာသမားဆွေမျိုးမိတ်ဆွေညီကိုမောင်နှမတပည့်တပန်းတက္ကရာကမတော်ဆက်၍ဓမ္မလုံးဘုရားပြောင်းသွားကြကုန်သောပုဂ္ဂိုလ်များနှင့်တကွာရရှိသူနတ်သူမြမာပေါင်းများစွာတို့သည်အတိတောင်းတပန်းသာသနာပါခသမယတွင်တပါရပင်ကြာနာခြင်းလက်အမှန်ပင်ခဲ၍လုံးကဲကြတရားဝယ်ဒီပြည်တိဓမ္မဒရဆိုတဲ့အမြတ်ရည်စင်တရားတော်မြတ်ကြီးကိုသူနန္ဒုသူပမင်္ဂသွားမြို့တပါကိုမမင်မွဲတရားကိုသာခင်တွင်ယုံမမနေတကယ်အသုံးချမြို့ကိုကိုကိုဆုံးမလေးယုံဒကြွလာသတ္တသရဏနှပြညီများလေးဝါတိပတိလက်စီညီပြီးတတိမကွာနာယူကျင့်သုံးလိုက်ကြပါကုန်လောဒေသန္တနာမမကဓမ္မဓမ္မနတနာတွင်အဓမ္မပြည့်ဓမ္မကြီးပဲနိကုသာများစွာမြော်ကိုညာတို့နှင့်သက်ဆုံးမဲ့ချစ်ခင်သက်ဝင်လိုက်စာသောတာသနာဘက်တော်သာပြည့်ကြကုန်သောဘုရားများစွာကပ္ပများစွာတန်ត្រာဆက်ဆက်ကမိဘဆရာသမားဆွေမျိုးမိတ်ဆွေညီကိုမောင်နှမတပည့်တပန်းတက္ကရာကမတော်ဆက်၍ဓမ္မလုံးဘုရားပြောင်းသွားကြကုန်သောပုဂ္ဂိုလ်များနှင့်တကွာရရှိသူနတ်သူမြမာပေါင်းများစွာတို့သည်ဘယတိတပိဿောပံတန္တရာနှပြကြောက်ွယ်ဘေးတွယ်တွယ်မကိုဝဲစိတ်ဝင်ကြီးတွယ်မရောက်လွန်မြောက်ကြကုန်သည်ဝါဘယတိတသာယသမီးရဲ့စီးပွားရေးနေနေတိုင်းကျမ်းမာရေးပြင်မင်းရဲ့ဆိုရင်မိတင်းရဲ့ဝရေတတ်တတ်ဘေးရရနဲ့နာဂနောင်ဝဲအပယ်ဆောင်ရေးဒုက္ခဘေးတို့မှကင်းဝေးလွန်မြောက်ကြကုန်သည်ဒုက္ခကိုရောစေရောနိနောဒီငိမ့်စီစိန်ကွမ်းလာပိတိသောမနတတွေတပွားပွားနေ။ဘုရားတရားတော်တွေကိုတွေးစမတရား၎င်းကြော်တွေကိုဘေးကြလေအေးမြချမ်းသာကြကုန်သည်။ဟောတုဓမ္မဝေရကတိဓမ္မစာရီဒေသနာတော်နှင်းကိုင်းကြီးသဖြင့်တိုက်ပြီးစင်စစ်အမှန်တိုင်းဖြစ်ကြပါစေကုန်သတည်း။ဒေသန္တနာမမကဓမ္မဓမ္မနတနာတွင်အဓမ္မပြည့်ဓမ္မကြီးရဲ့နိဂုတာများစွာမြော်ကိုမြတ်တို့နှင့်သက်ဆုံးမဲ့ချစ်ခင်သက်ဝင်လိုက်စာသောတန္တနာဘက်တော်သာဖြစ်ကြကုန်သောဘုရားများစွာကပ္ပများစွာတန္တရာဆက်ဆက်ကမိဘဆရာသမားဆွေမျိုးမိတ်ဆွေညီကိုမောင်နှမတပည့်တပန်းတက္ကရာကမတော်ဆက်၍ဓမ္မလုံးဘုရားပြောင်းသွားကြကုန်သောပုဂ္ဂိုလ်များနှင့်တကွာရရှိသူနတ်သူမြမာပေါင်းများစွာတို့သည်
သာညာတိပိကောင်းကျိုးတွေ့တွေ့ဘောကကိုတောင်းစုမကြွယ်ပဲချိုးကြကြရသဖြင့်တကားရတကိုယေမကအောင်အဘူနေဖြင့်မျိုးဆွေဥဒမြညီကိုမောင်းနှမညာတိတာတော်ဣဒမီလင်ဆွေမျိုးပေါ့ပေါ်တသိန်းတို့နှင့်တကွာမောရန်တူဝံမြောက်တော်မူနိုင်ကြပါစေကုန်တည်းဝံမောရန်တူစင်ပြူတဲ့စင်နှလုံးကြောင့်ရွှင်ပြောင်းတဲ့မျက်နာဝဲဖြူတန်တာစိတ်သွေးတို့တပွေဝေးတလက်လက်ရောင်တွေသွေးရှက်ပြီးဘေဘကဘယ်သူကိုကြည်လိုက်တိုင်းရှုလိုက်တိုင်းရှွန်ရှွန်ဆိုလျက်အဘူဇောတပတ်တစ္စကမမေမကပဲအေးမြလျန်တောင်နိဗ္ဗာန်တိုင်းစကံပေါအောင်ဝမ်းမြောက်ကြည်နူးတော်မူနိုင်ကြပါစေကုန်တည်းဒါကဒီတရားပွဲကိုညစဉ်ညတိုင်းလာရောက်ပြီးတော့လူ납ပြမှာတတ္တဝအနန္တမှန်သမျှတို့တရားနာကြဖို့သာဓုအနုမောဒနာခေါ်ယူကြဖို့ဖိတ်ကြတာပါတရားနာဖိတ်ကြပြီးတဲ့နောက်ဒီတရားဒေသနာတော်ကိုဟောကြားတော်မူခဲ့တဲ့သုံးလောကဒေါတာသဗ္ဗညုမြတ်စွာဘုရားကိုတန်ရှိချက်ယရနာသုံးပါးဘုရားရှိခိုးဖြင့်ရှိခိုးကြည်ညိုကြရအောင်အားလုံးသောတရားတော်မှာအပေါင်းတို့လက်အုပ်ချီမိုးပြီးတော့အာယုံပြုကြပါသန္တရစကဝိဒံသံသံသௌဒ္ဓမတ္တဩရတံသံစိတ်တကံဘဝေအာတံသံကံအပိတုမာနတံသန္တရစကဝိဒံသံအမမတိတမမိကကတိကောဒုက္ခရောက်ဖို့ကမောင်းကမလည်းလည်းရသည့်ဘဝဗံခာသန္တရစကြီးကိုဖြည့်စည်ပေတတ်သည့်ဘုရားရဏမြတ်ကြီးကို၎င်းသံတော်တန်ယုံမှညဉ့်ညံပြမတံပဲသစ္ဆံစင်ကြဲတွယ်တွယ်ပိဋကတရားယရဏမြတ်ကို၎င်းအတ္တတို့တရားသခင်မရရှိဩရတံတရားယင်းနှင့်သာသင်စစ်သည်ဖြစ်ပေတတ်သောဘဝဖြစ်လျင်ပြင်းပြင်းမလွယ်တန်တော်သန္တရာနောင်တွင်ထောင်အခြင်း၌အတ္တတမခင်မင်းလိုခြင်းတွေ့တာတဏ္ဍသဘောအတ္တကြောကိုသံစိတ်ကဆွဲလန်းလောကိဇုတ်တင်းဖြင့်အရှင်ပြည့်စည်ဖြတ်တော်မူပေတသောသူမန္တန်တွင်ပါညင်ကျေအပြည့်ဝဲသည်ဖြင့်အေးအေးမြတ်မြတ်ရှင်ပြကြည်လင်ကောင်းမြတ်သောစိတ်စဉ်သည့်ရှိပေတသောဗံကံအပိရှင်ပါရိယမြတ်တံကောင်းယရနာဝင်တောင်းအရှင်ကောင်းရှင်မြတ်ပေါင်းကို၎င်းအဟံယုတ်တဏ္ဍပရမတ်ကိုသူငါမိခေါ်တပြည့်တော်သည်ဝန္ဒေဝန္ဒမိကုဏ္ဏနှလုံးသုံးပါးပြောင်းပြောင်းမှန်ကိုလျှော့၍ကတော်မြတ်တို့ကိုဝလီလျေရှိကုန်နိုင်ပါ၏ရှင်မယားမယံတရားပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုသမုတ်ကျွန်ုပ်တို့သည်ဝန္ဒေဝန္ဒမမင်္ဂလာဇရဏလည်းဥစား၌ကြည်စွာကိုရောဘုဇောမြတ်တို့လက်ဆုံးမူကားရှိခိုးဥညွကြပါကုန်၏အရှင်ဘုရားပြမစုံနဲ့မိပါဆိုတဲ့တရားတော်ကိုဟောကြားနာကြရအောင်ပြမစုံနဲ့မိပါဆိုတဲ့တရားတော်မှာဦးဇင်းတို့နှစ်ပိုင်းခွဲကြည့်ရင်ရှေးဥစွာပြမစုံဆိုတဲ့အပိုင်းပြမစုတရားဥစဉ်တို့တရားဓမ္မတွေဘယ်နှပါးရှိလဲ၄ပါးမေတ္တာရယ်ကရုဏာရယ်မုဒိတာရယ်ဥပေက္ခာရယ်ဆိုပြီးတော့ပြမစုဘယ်နှပါးလဲ၄ပါးပြမစု၄ပါးရှိတယ်အဲ့ဒီပြမစု၄ပါးလက်ကအရင်ဆုံးမေတ္တာဆိုတာဘာလဲမေတ္တာဆိုတာဥစဉ်တို့တရားဓမ္မတွေနားထဲမှာယဉ်နေအောင်ကြားရပေမဲ့လို့အဲ့ဒီမေတ္တာဆိုတဲ့သက္ကလုံရဲ့အနတ္တိဘက်ကိုပြည့်ပြည့်စုံစုံနားလည်တဲ့သူကအင်မတန်ရှားတယ်။ဒါလို့မေတ္တာကိုအကြံပြင်းကြည့်ရင်မေဇတိသိနေရတိတိမေတ္တာမေဇတိသိနေရတိချစ်ခင်တတ်၏ဤတို့ကြောင့်မေတ္တာမေတ္တာမိ၏အကြံပြင်းပြောတော့ချစ်ခင်တတ်တဲ့သဘောသည်မေတ္တာတဲ့အဲ့တော့ချစ်ခင်တတ်တဲ့သဘောကိုမေတ္တာလို့ပြောတော့ချစ်ခင်တာဟာဘယ်နှမျိုးရှိလဲဆိုရင်၃မျိုးရှိတယ်တဏ္ဍပေမယေဂေဟတိတပေမယေမေတ္တာပေမယေဆိုပြီးတော့ချစ်ခင်မှုဘယ်နှမျိုးလဲ၃မျိုးရှိတယ်တဏ္ဍပေမဆိုတာကတဏ္ဍနဲ့ညှိကပ်ပြီးတော့တွေ့တာပြီးတော့ချစ်ခင်နေကြတာတဲ့ခင်မွန်းတဲ့နဲ့ဇနီးတဲ့တို့ရဲ့ချစ်ခင်ခြင်းမျိုးကိုတဏ္ဍပေမလို့ခေါ်တယ်ဂေဟတိတပေမဆိုတာကသာသမီနဲ့မိဘညီကိုမောင်နှမ
အဲဒီလိုအချင်းချင်းအပြန်အလှန်ချိတ်ခင်ကြတာကိုတော့ဂေဟတိတာပေမလို့ခေါ်တယ်မေတ္တာပေမကြတော့ဘယ်လိုချိတ်ခင်တာမျိုးလဲတဲ့မေတ္တာပေမနဲ့ချိတ်ခင်တယ်ဆိုတာကနီးလို့လည်းပဲမတတ်မဲ့ဘူးဝေးလို့လည်းပဲမပူဆွေးဘူးအဲ့တော့နီးတော့လည်းပဲတူနဲ့တူတက်မှန်းမှုမရှိပဲနဲ့ဝေးသွားပေမဲ့လို့လည်းပူဆွေးမှုမရှိပဲနဲ့တူတယောက်ရဲ့ကောင်းကျိုးချမ်းသာအများရဲ့ကောင်းကျိုးချမ်းသာကိုလိုလားသောအပြင်จิตတာကိုမေတ္တာလို့ခေါ်တယ်တဲ့ဒါတော့မေတ္တာရဲ့ခြေချင်းသည်မိမိမှတပါးသူတပါးတွေကိုမိမိနဲ့တပါးရဲထားပြီးတော့ချစ်ခင်မှုဘောကကောင်းကျိုးချမ်းသာကိုရကျင်တယ်လို့တတ္တဝါများလည်းပဲကောင်းကျိုးချမ်းသာရပါစေကိုယ်ဘေးရန်ခတ်သိကင်းငြိမ်းတယ်လို့တရားများလည်းပဲဘေးရန်ခတ်သိကင်းငြိမ်းကြပါစေဆိုပြီးတော့မိမိသူတပနှုတ်သားမခွဲခြားပဲနဲ့တပါရဲကြအောင်ချစ်ခင်မှုသည်ဦးဇင်းတို့တရားတော်မတွေပါတဲ့လေမေတ္တာတဲ့ဒါတော့အဲ့ဒီမေတ္တာဟာဦးဇင်းတို့တရားတော်မတွေပြောပြောနေတဲ့မေတ္တာနဲ့မတူပါဘူးမိမိတော့ကောင်းစေသူများမကောင်းစေနဲ့ကိုယ်မိသားစုတော့ကောင်းစေသူများမကောင်းစေနဲ့ဆိုတာအဲ့ဒါမေတ္တာစိတ်မဟုတ်ဘူးမေတ္တာစိတ်ကမိမိရဲ့သူတစ်ပါးနှုတ်သားမခွဲခြားပဲနဲ့ကိုယ်ကောင်းခြင်းတို့သူများလည်းကောင်းပါစေကိုယ်ယဉ်ကျေးခြင်းတို့သူများလည်းယဉ်ကျေးပါစေစသည်ဖြင့်နှုတ်သားကိုမခွဲခြားပဲနဲ့ချစ်ခင်တာကိုမေတ္တာလို့ခေါ်တယ်တဲ့ဒီတော့ဒီမေတ္တာရဲ့သဘောသည်မိမိနဲ့သူတစ်ပါးနှစ်ဦးသားပေါ်မှာတပ်ပါတဲ့စိတ်ထားတဲ့အတွက်ဦးဇင်းတို့တရားတော်မတွေမမြတ်ဘူးလားမြတ်လားမြတ်ပါဗျာမြတ်တယ်ကိုယ်ပေါ်မှာဒီစိတ်ထားတယ်လို့သူများပေါ်လည်းဒီစိတ်ပဲထားနိုင်တဲ့အတွက်ဒီစိတ်ဟာညီမြသောစိတ်ထားဖြစ်နေလို့အင်မတန်မွန်မြတ်တဲ့စိတ်လို့ခေါ်တယ်အဲ့ဒီမွန်မြတ်တဲ့မေတ္တာစိတ်ကိုဘယ်သူအပေါ်ပွားရမှာလဲဆိုရင်အလုံးလိုက်ဆိုကြည့်တတဝတိုင်းတွင်တတဝတိုင်းတွင်မေတ္တာဝင်မေတ္တာဝင်မဝင်နိုင်ကမဝင်နိုင်ကမြတ်တော်သာမြတ်တော်သာမောချပွားရသည်မောချပွားရသည်တတဝတိုင်းတွင်တတဝတိုင်းတွင်မေတ္တာဝင်မေတ္တာဝင်မဝင်နိုင်ကမဝင်နိုင်ကမြတ်တော်သာမြတ်တော်သာမောချပွားရသည်မောချပွားရသည်ဒေါသအစံဒေါသအစံမေတ္တာပွားမေတ္တာပွားတရားကိုမာကရမိတရားကိုမာကရမိဒေါသအစံဒေါသအစံမေတ္တာပွားမေတ္တာပွားတရားကိုမာကရမိတရားကိုမာကရမိဒါတော့မေတ္တာဆိုတဲ့ဗြဟ္မစိုးတရားကိုဘသူအပေါ်ပွားရမလဲဆိုရင်တတဝတိုင်းအပေါ်တဲ့ဘသူအပေါ်လဲတတဝတိုင်းတတဝတိုင်းရဲ့အပေါ်မှာပွားမှာဒီလူအပေါ်တော့မေတ္တာပွားမယ်ကြံတဲ့လူတွေမေတ္တာမပွားဘူးလို့အဲ့ဒီလိုမခွဲခြားပါနဲ့တဲ့တတဝတိုင်းတတဝတိုင်းရဲ့အပေါ်မှာမေတ္တာဗြဟ္မစိုးပွားပါဒါတော့ဘယ်လိုပွားမလဲကိုယ်နဲ့သူများနှုတ်သားဒန်းတူဖြစ်သွားအောင်ငါဒီဘေးရခတ်သိငြိမ်ကျင်တဲ့ဒေါသခလေးငြိမ်ကျင်တဲ့ဆင်းရဲခတ်သိငြိမ်ကျင်တဲ့ချမ်းသာစွာမိမိကိုယ်ကိုထားကျင်နေထိုနည်းတို့စွာတရားဝါအားလုံးတို့လည်းပဲဘေးရခတ်သိငြိမ်ကြပါစေဒေါသခတ်သိငြိမ်ကြပါစေဆင်းရဲခတ်သိငြိမ်ကြပါစေချမ်းသာစွာမိမိကိုယ်ကိုထားနိုင်ကြပါစေလို့အဲ့ဒီလိုမိမိသူတစ်ပါးနှစ်ဦးသားအပေါ်မှာတူများတဲ့စိတ်ဓာတ်လေးပွားနေလို့ရှိရင်မေတ္တာပြည့်မစုံပွားတယ်လို့ခေါ်တယ်ဒါကြောင့်မေတ္တာပြမစိုးဟာဘသူ့အပေါ်ပွားရမလဲဆိုရင်တရဝတိုင်းအပေါ်မှာပွားပါတဲ့အဲဒီတရဝတိုင်းအပေါ်မှာဦးဇင်းတို့တရားဓမ္မတွေကမေတ္တာမပွားနိုင်ဘူးဆိုရင်မေတ္တာရဲ့ဆန့်ကျင်ဘက်ဒေါသဝင်လာမယ်မေတ္တာဆန့်ကျင်ဘက်ဘာတူလဲဒေါသဝင်လာမှာတဦးနဲ့တဦးမေတ္တာမထားနိုင်ဘူးဆိုရင်တော့အဲဒီမေတ္တာရဲ့ဆန့်ကျင်ဘက်သူအပေါ်ကိုမကျင်နဲ့ကို့အပေါ်သူမကျင်နဲ့အပြန်အလှန်ရံပြုတ်တဲ့ဒေါသတရားဟာဝင်လာမှာတဲ့ဒေါသဆိုတာဦးဇင်းတို့တရားတော်မတွေကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာကောင်းကျိုးပေးမလားဆိုးကျိုးပေးမလားဆိုးကျိုးပေးပါဗျာဒါဖြင့်ဒေါသထားမဲ့အစာမေတ္တာပွားရင်မကောင်းလားမကောင်းပါဘူးဗျာဒါကြောင့်မို့လို့တတဝါတိုင်းတွင်မေတ္တာဝင်မဝင်နိုင်ကမြတ်ဒေါသမောချပွားတတ်သည်သောတာအစမေတ္တာပွားတရားကိုမှာကြရမည်တဲ့တရဝတိုင်းတရဝတိုင်းအပေါ်မှာမေတ္တာပြင်မစိုးကိုပွားများရမယ်အဲမေတ္တာပြင်မစိုးမပွားများနိုင်လို့ရှိရင်ဒုနဲ့ဒုဒေါသတွေအာဃာတတွေဝင်လာပြီးတော့အကုသိုလ်တရားတွေဓက္ခာဓက္ခာပွားနေလိမ့်မယ်ဒါကြောင့်သောတာအစမေတ္တာပွားပြီးတော့မိမိတန်တမ်းမှာပြင်မစိုးတရားကြရမယ်
ဒါကြောင့်မေတ္တာပွားရမယ်အလုံးလိုက်ဆိုကြည့်ငါတိငါတိဘေးရန်ခတ်သိမ့်ဘေးရန်ခတ်သိမ့်ငြိမ့်ရပါလို၏ငြိမ့်ရပါလို၏ဒေါသခတ်သိမ့်ဒေါသခတ်သိမ့်ငြိမ့်ရပါလို၏ငြိမ့်ရပါလို၏ဆင်းရဲခတ်သိမ့်ဆင်းရဲခတ်သိမ့်ငြိမ့်ရပါလို၏ငြိမ့်ရပါလို၏ချမ်းသာစွာမိမိကိုယ်ကိုသံဃာနိုင်ရပါလို၏သာကဲ့သို့ပင်သာကဲ့သို့ပင်သတ္တဝါအားလုံးတို့သည်ဘေးရန်ခတ်သိမ့်ငြိမ်းကြပါစေသောတာခတ်သိမ့်ငြိမ်းကြပါစေသင်ရဲ့ခတ်သိမ့်ငြိမ်းကြပါစေချမ်းသာစွာမိမိကိုယ်ကိုဆောင်းတာနိုင်ကြပါစေအခုလို့မိမိသူတစ်ပါးနှုတ်သားပေါ်မှာတသားရဲစိတ်ထားပြီးပွားတာဘာပြင်မစိုးလဲမေတ္တာပြင်မစိုးတဲ့မေတ္တာပြင်မစိုးပြီးတော့ကရုဏာပြင်မစိုးတရားကရုဏာပြင်မစိုးတရားဆိုတာကကရောတိပရဒုက္ခေတ္တိဒါရုဏဟရယကံပဏံဇနေတိတိကရုဏံပရဒုက္ခသူတော်ဘုဆင်းရဲဒုက္ခရောက်သည့်တတိပြင်းလက်သောဒါရုဏသူတော်ကောင်းဖြစ်သောပုဂ္ဂိုလ်တို့ဤဟရယကံပဏံစိတ်နှလုံးတုံ့လောက်ပင်ပန်းခြင်းကိုကရောတိဇနေတိဖြစ်စေတတ်ဤသည့်တို့ကြောင့်ကရုဏာကရုဏာမိဒုက္ခရောက်နေတဲ့တရားတွေကိုကြည့်ပြီးတော့သူတော်ကောင်းတို့ရဲ့စိတ်နှလုံးတုံ့လောက်သွားတဲ့တဏှာသွားတဲ့အဲ့ဒါကရုဏာတဲ့မိမိကလည်းချိန်တိုးကြည့်အစစအရာရာဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေတွေ့လိုက်တော့ဘုလိုမှာတက်တောင်တက်တာမရှိဆင်းရဲဒုက္ခရောက်နေတဲ့တရားကိုတွေ့လိုက်တဲ့အခါမှာသူတော်ကောင်းတွေရဲ့စိတ်နှလုံးဟာတုံ့လောက်သွားတယ်။အော်ဒီပုဂ္ဂိုလ်သိဆင်းရဲဒုက္ခရောက်နေပါလား။တဏှာစရာကောင်းလိုက်တာလို့ငကိုစိတ်ကလေးကနေတုံ့လောက်ပြီးတော့တဏှာကရုဏာဖြစ်သွားတာကိုကရုဏာဖြစ်မစိုးလို့ခေါ်တယ်။ဒီတော့ဒီတဏှာကရုဏာဟာဦးဇင်းတို့တရားဓမ္မတွေဘယ်သူအပေါ်မှာပွားရမှာလဲဆိုရင်ကိုအောင်နိုင်သူတဲ့ဘယ်သူအပေါ်ပွားရမလဲကိုအောင်နိုင်သူတွေအပေါ်မှာပွားရမှာလိုက်ဆိုကြည့်ကိုအောင်နိုင်လျင်ကရုဏာဝင်မဝင်နိုင်ကဝိဟိန်သာဘုရားပွားရသည်ကိုအောင်နိုင်လျင်ကရုဏာဝင်မဝင်နိုင်ကဝိဟိန်သာဘုရားပွားရသည်ဝိဟိန်သာအစကရုဏာပွားတရားကိုမကိရမည်ဝိဟိန်သာအစကရုဏာပွားတရားကိုမကိရမည်ကဲဒီတော့ကရုဏာပြင်မစိုးတရားကိုဘုသူစီပွားမလဲကိုအာနိုင်တဲ့ပုဂ္ဂိုလ်တွေဥစ္စေတော့ဒကာဒကမတွေလက်ရှိရထားတဲ့ဘဝခန္ဓာအခြေအနေကိုကြည့်အဲ့ဒီအခြေအနေနဲ့အစစအရာရာနိုင်ကြနေတဲ့ပုဂ္ဂိုလ်တွေဒီကိုအောင်နိုင်သူတွေပဲတဲ့စီးပွားရေးရာမှာနိုင်ကြနေတဲ့လူမှုရေးရာမှာနိုင်ကြတဲ့ပညာရေးရာမှာနိုင်ကြတဲ့အဝဇာရုပ်ရည်အစဉ်အစစအရာရာမိမိအောင်နိုင်ကြနေတဲ့ပုဂ္ဂိုလ်ဒီကိုနဲ့ဆိုင်ရင်ဒုက္ခမရောက်ဘူးလားရောက်လားရောက်တယ်ကိုယ်တော်အစားအသောက်အစင်မပြေတဲ့ပုဂ္ဂိုလ်စီးပွားဥစ္စာအစင်မပြေတဲ့ပုဂ္ဂိုလ်ပညာမတတ်တဲ့ပုဂ္ဂိုလ်ဒီအစားစားရရကိုယ်အောင်နိုင်တဲ့ပုဂ္ဂိုလ်ပဲတဲ့အဲ့ဒီလိုကိုယ်အောင်စားစားရရနိုင်တဲ့ပုဂ္ဂိုလ်တွေနဲ့တွေ့တိုင်းတွေ့တိုင်းဩဒီပုဂ္ဂိုလ်ဟာတဲပြီးတော့ဆင်းရဲဒုက္ခရောက်ပါလားအင်မတန်သနာစရာကောင်းတယ်သူရောက်နေတဲ့ဆင်းရဲဒုက္ခကလွတ်ပါစေဆိုတဲ့ကရုဏာပြင်မစိုးပွားရမယ်တဲ့အဲ့ဒီတော့မပွားနိုင်လို့ရှိရင်ကိုအောင်နိုင်ရင်ကရုဏာဝင်မဝင်နိုင်ကဝိဟိန်သမောချာပွားရသည်မိမိအစစအရာရာနိုင်ကြတဲ့ပုဂ္ဂိုလ်တွေကိုကိုကတဏှာညာတမ်းမှုကရုဏာတရားမပွားနိုင်ဘူးဆိုတာနဲ့ဒီပုဂ္ဂိုလ်တွေပေါ်မှာငါနိုင်တော့ဖိတောင်းတာမှာဆိုတဲ့ဝိဟိန်သတရားအနိုင်ယူတဲ့တရားဟာဝင်လာတာပဲတဲ့မိမိအောင်နိုင်သူတွေပေါ်မှာတဏှာမှုငဲ့ညာမှုမရှိတာနဲ့တပြိုင်နက်အနိုင်ယူခြင်းနဲ့
ဝိဟိန္ဒတရားဗာတရားတဲ့ဝိဟိန္ဒတရားပါအေးဝိဟိန္ဒတရားဟာဝင်လာတော့တာပဲဒီကောင်ငါနိုင်တော့ပြီးတောင်းတောင်းမှငါဩဇာရှိတော့သူ့ကိုနှိုက်ကွထားမှစသည်ဖြင့်အစစရရနှိမ့်ကြတဲ့ပုံကိုယ်တွေကိုအနိုင်ယူခြင်းနဲ့စိတ်ဓာဝိဟိန္ဒစိတ်ဓာဟာဝင်လာတာပဲတဲ့ဒီတော့နှိမ့်ကြနေသူတွေကိုအနိုင်ယူခြင်းနဲ့စိတ်ဓာဒီဥစဉ်တို့တက္ကရမတွေကောင်းတဲ့စိတ်လားမကောင်းတဲ့စိတ်လားမကောင်းတဲ့စိတ်အဲ့ဒီမကောင်းတဲ့စိတ်ဝင်လာရင်အကုသိုလ်စိတ်ကမိမိတို့ကိုအပယ်ဒုက္ခပေးမကောင်းကျိုးတွေအကျိုးပေးမှာဖြစ်တဲ့အတွက်ဝိဟိန္ဒအစကရုဏာပွားတရားကိုမှကြည်ရမည်သူများပေါ်အနိုင်ယူခြင်းနဲ့ဖိနှိပ်ချုပ်ကျယ်တားခြင်းနဲ့ဝိဟိန္ဒတရားမိမိတန်တမမထားပဲနဲ့ဝိဟိန္ဒအစကရုဏာပွားပြီးတော့မိမိတို့တန်တမကရုဏာပြင်မစိုးကြည်ရမည်တဲ့ဒါကြောင့်မို့လို့အစစရရနိုင်ကြတဲ့ပုံကိုယ်တွေကိုတွေ့တိုင်းတွေ့တိုင်းကရုဏာပြမစို့ပွားတတ်အောင်လို့လိုက်ဆိုကြည့်စေရလစွာသတ္တဝါဒုက္ခပေါင်းမှလွတ်ပါစေဒုက္ခပေါင်းမှလွတ်ပါစေစေရလစွာသတ္တဝါဒုက္ခပေါင်းမှလွတ်ပါစေဒုက္ခပေါင်းမှလွတ်ပါစေစေရလစွာသတ္တဝါဒုက္ခပေါင်းမှလွတ်ပါစေမိမိတဲ့သာသရရနေကြနေတဲ့ပုဂ္ဂိုလ်တွေကိုတွေးတွေးတွေးတဲ့အခါတိုင်းတွေးတဲ့အခါတိုင်းမှာဟောဒီပုဂ္ဂိုလ်ဒီတရားတွေဆင်းရဲလိုက်တာသူတို့ရောက်နေတဲ့ဆင်းရဲဒုက္ခကနေပြီးတော့လွတ်မြောက်ပါစေလို့သနာကျက်ကရုဏာပြမစို့ပွားရမယ်တဲ့အထူးသဖြင့်မိမိတို့ရရွာတွေနေပယ်တွေမှာနေရာတိုင်းနေရာတိုင်းအသက်ရွယ်ကြီးရင်ပြီးတော့အလုပ်တွေလောက်ကင်မစားနိုင်တဲ့တကြီးရွယ်အိုမိအိုဖအိုကြီးတွေရှိအဲဒီလိုပုဂ္ဂိုလ်ကြီးတွေတွေ့တိုင်းတွေ့တိုင်းဩဘိုးအိုဘွားအိုတွေအသက်ရွယ်ကြီးပင်မဲ့မပြေလည်ရှာတော့သူတို့မှပင်ပင်မမလောက်ကင်စားတော့နေရတဲ့တဆင်းရတာပဲတဲ့ဒုက္ခရောက်တာပဲအဲဒီလိုဆင်းရဲနေတဲ့တရားဝါတွေတကြီးရွယ်အိုတွေတွေ့တိုင်းတွေ့တိုင်းသူတို့ရောက်နေတဲ့ဆင်းရဲဒုက္ခကလွတ်မြောက်ပါစေလို့တဏှာချင်းကရုဏာတရားနဲ့လွတ်မြောက်စေခြင်းနဲ့စိတ်ဓာတ်ကလေးဒီနှစ်ခုရှင်တွဲပြီးတော့ဆင်းရဲလစွာတတဝါဒုက္ခပေါင်းမှလွတ်ပါစေအဲဒီလိုပွားများလိုက်မယ်ဆိုရင်ဘာပြင်မစို့လဲကရုဏာပြင်မစို့တဲ့ပြောကြည့်ပါဘာပြင်မစို့ကရုဏာပြင်မစို့ပွားရမယ်တဲ့နောက်ဒုတတိယပြင်မစို့တစ်မျိုးကမုဒိတာပြင်မစို့ဘာပြင်မစို့လဲမုဒိတာပြင်မစို့မုဒိတာဆိုတာကမောတန္တိဧတယတိမုဒိတာဝမ်းမြောက်ကြောင်းတရားတိမုဒိတာဝမ်းမြောက်ဝမ်းသာဖြစ်ကြောင်းတရားတိဘာလဲမုဒိတာတဲ့ဒီတော့ဝမ်းသာတယ်ဆိုတော့ကဒုက္ခရောက်သူကိုဝမ်းသာရမှာလားဒုက္ခရောက်သူကိုဝမ်းသာရမှာလားဒုက္ခရောက်တဲ့ပုဂ္ဂိုလ်ချမ်းသာရောက်တဲ့ပုဂ္ဂိုလ်ကိုဝမ်းသာရမှာဒါကြောင့်မုဒိတာပြင်မစို့ဘယ်လိုပွားမလဲဆိုလို့ရှိရင်ဘသူ့ဘောပွားမလဲဆိုရင်အလုံးလိုက်ဆိုကြည့်ကိုထဲတာလျင်မုဒိတာဝင်မဝင်နိုင်ကထိတာပါမောချပွားရသည်ကိုထဲတာလျင်မုဒိတာဝင်မဝင်နိုင်ကသိတာပါမောချပွားရသည်သိတာအစမုဒိတာပွားတရားကိုမှကြင်ရမည်သိတာအစမုဒိတာပွားတရားကိုမှကြင်ရမည်ဘယ်ဘသူတွေအပေါ်မှာမူရိတာပွားရမလဲကိုတဲ့သာတဲ့ပုဂ္ဂိုလ်ဦးဇင်းတို့တက္ကရာကမတိမိမိရောက်နေတဲ့ဘဝအခြေအနေနဲ့ချိန်ထိုးကြည့်ကိုတဲ့ပညာရေးသာနေမယ်ရုပ်ရည်သာနေမယ်ဇာတုပုံနေသာနေမယ်ဇီဝဥစ္စာသာနေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီကိုတဲ့သာတဲ့ပုဂ္ဂိုလ်ပဲဒီကိုတဲ့သာတဲ့ပုဂ္ဂိုလ်တွေတွေ့တိုင်းတွေ့တိုင်းကိုကသူများအပေါ်မနာလိုဆိုတဲ့အိတ်တာတရားမပွားဘဲနဲ့အော်သူတို့မှာအတိတ်တုန်းကဒါနသီလကုသိုလ်ကောင်းမှုတွေအင်မတန်များခဲ့တဲ့အတွက်ကြည်စံအခုမှရုပ်ရည်အစင်းကလည်းချောမောလှပပြည့်စုံလိုက်တာစီးပွားဥစ္စာတွေလည်းတိုးတက်လိုက်တာပညာတွေလည်းတက်လိုက်တာသူတို့အင်မတန်ဝမ်းမြောက်စရာကောင်းတာပဲတည်ခံကောင်းတဲ့ပုံကိုယ်တွေပဲအတိတ်ကလည်းကောင်းခဲ့တယ်အခုဘဝမှာလည်းကောင်းနေတယ်ဒါကြောင့်မို့လို့သူတို့အစအစအရာရာပြည့်စုံနေတယ်သူတို့ရဲ့ပြည့်စုံမှုအကြောင်းကုသိုလ်ကံကြီးကြီးဒီဘဝပြည့်စုံမှုကိုပဲကြည်ကြည်အင်မတန်ဝမ်းသာစရာကောင်းတယ်လို့အစအစအရာရာမိမိတဲ့တာလွန်နေတဲ့ပုံကိုယ်တွေတွေ့တိုင်းတွေ့တိုင်း
မုဒိတာပြင်မစုပွားရမေတဲ့အဲ့ဒီလိုတန်လွန်သူတွဲလို့မုဒိတာပြင်မစုမပွားနိုင်ဘူးဆိုလို့ရှိရင်ဘာတရားဝင်လာလဲဆိုတော့ကိုတ္တတမနာလို့ဆိုတဲ့အဲ့တာတရားဝင်လာတယ်ဘာတရားဝင်တယ်လဲအဲ့တာတရားဝင်တော့အဲ့တာဆိုတာကမိမိတဲ့တန်လွန်နေတဲ့သူတို့ဘာကသားကိုကြည့်လို့မရဘူးသူအပေါ်မနာလို့မကျူးစိတ်ပြပြီးဒီဘုက္ခုပျက်စီးအောင်ဘယ်လိုဖြည့်စီးရမလဲလို့ကြံနေတာဒါအဲ့တာပဲအဲ့ဒီအဲ့တာဝင်လာတယ်ဆိုတော့ကကိုယ်တန်တန်တရားစိုးဝင်လာတာဖြစ်တဲ့အတွက်အပေပုံမိဒုက္ခတိရောက်လာတဲ့အချိန်မကောင်းကျိုးတွေကိုမိမိတို့ခံစားရမှာတဲ့ဒါကြောင့်မလို့အဲ့ဒီလိုဆင်းရဲဒုက္ခမကောင်းကျိုးတွေမခံစားရအောင်လို့မိမိတန်တန်အဲ့တာအဖြစ်မခံမဲနဲ့မုဒိတာတရားပြင်မစိုးပွားပြီးတော့တရားကိန်းစီရမယ်တဲ့အဲဒါကြောင့်မုရိတာပြင်မစုပွားကြည့်ရအောင်အားလုံးလိုက်ဆိုကြည့်ပါ။ယာပြီးချမ်းသာ။ယာပြီးချမ်းသာ။ဒီမြဲကာ။ဒီမြဲကာ။ဝမ်းသာရွှင်ပြရှိပါစေ။ဝမ်းသာရွှင်ပြရှိပါစေ။ယာပြီးချမ်းသာ။ယာပြီးချမ်းသာ။ဒီမြဲကာ။ဒီမြဲကာ။ဝမ်းသာရွှင်ပြရှိပါစေ။ဝမ်းသာရွှင်ပြရှိပါစေ။ယာပြီးချမ်းသာ။ယာပြီးချမ်းသာ။ဒီမြဲကာဒီမြဲကာဝမ်းသာရွှင်ပြရှိပါစေဝမ်းသာရွှင်ပြရှိပါစေမိမိတဲ့တန်လွန်တဲ့ပုဂ္ဂိုလ်ကြည့်ပြီးတော့ဩသူတို့ရာပိသားစီစဉ်ဥစ္စာတွေတည်မြဲပါစေမပျက်စီးပါစေနဲ့ဝမ်းမြဝမ်းသာအဲ့ဒီစီစဉ်နေနဲ့ပျော်ရွှင်နိုင်ပါစေလို့ကိုယ်တန်တမ်းမှာဝမ်းမြဝမ်းသာမုဒိတာတရားမုဒိတာပြင်မစိုးပွားရမယ်ပြင်မစိုးဘယ်နှပါလဲ၃ပါးရှိသွားပြီအဲ့ဒီမှာဦးဇင်းတို့တရားဓမ္မတွေအဖြစ်များနေတာကလေအဲ့ဒါအဖြစ်များတာတဲ့များသောအဖြစ်ဦးဇင်းတို့တရားဓမ္မတွေမှာကိုယ့်အောင်နေတဲ့ပုဂ္ဂိုလ်တွေတွေ့တိုင်းတွေ့တိုင်းသနာတယ်ဆိုတာကဖြစ်တတ်ကြတယ်ကိုယ့်တက်သာသူတွေ့လို့ရှိရင်တော့ဒီပုဂ္ဂိုလ်ဘယ်လိုဖြိုးရမလဲဒီပုဂ္ဂိုလ်ပြည့်စည်အောင်ဘယ်လိုပြည့်စည်ရမလဲအဲ့ဒီအဲ့ဒါတရားဟာဝင်လာတတ်တယ်တဲ့ဒါကြောင့်မိမိတဲ့သာသူတွေတွေ့တိုင်းတွေ့တိုင်းဝမ်းမြောက်ဝမ်းသာမုဒိတာပြမစိုးပွားနိုင်ဖို့အမြဲတမ်းသတိထားရတယ်အမြဲတမ်းကြိုးစားရတယ်အဲဒီလိုမို့ရင်ကိုဋ္ဌသာမနာလို့ကိုဋ္ဌသာမနာလို့အဲဒီလိုဖြစ်တာနဲ့ဦးဇင်းတို့တရားဓမ္မတွေအေကံမုတ်ချဒုက္ခရောက်ပြီတဲ့ဘောတော်ကမြတ်စွာဘုရားတတ်တော်ခြင်းကြာရှိစဉ်တုန်းကရောဟိနီဆိုတဲ့မိန်းကလေးတစ်ယောက်ရှိတယ်ဒီရောဟိနီဆိုတဲ့မိန်းကလေးကအမတန်ရောရည်အခြင်းလပါတယ်ဒါပေမဲ့ဇကြောင့်နဲ့တမိအရွယ်တော့ရအရွယ်တော့လည်းရောက်တော့နူနာယောဂဆွဲတယ်တဲ့ဘာယောဂလဲအေးနူနာယောဂဆွဲတာအဲ့ဒီနူနာယောဂဆွဲတဲ့အခါကျတော့အမတန်ရှက်နှုံးလို့လပါတဲ့အရွယ်အလားသွေးကြွယ်တဲ့အချိန်မှာလူတွေကြားတဲ့မသွားရဲ့လောက်အရင်ကစိုးစိုးရွှဲနေတဲ့နူနာယောဂကြီးလည်းသူ့မှာဆွဲရောကြကိုလုံးကိုလုံအောင်တင်တိုင်းကြီးနဲ့ချုံပြီးတော့အိမ်ထဲကအိမ်ပြင်မထွက်ရဘူးသူခမညာနေရအဲလိုနဲ့တနေ့တော့အကိုဖြစ်သူအနုရုဒ္ဓမထေရမြတ်မိမိတို့နေရကိုလည်းပြန်လာရောဆွေတွေမျိုးတွေဝိုင်းပြီးတော့ကြောကြတော့ညီမလေးဖြစ်တဲ့ပုဂ္ဂိုလ်ရောဟိနီကိုမတွေ့တော့ဟဲ့ညီမလေးရောဟိနီဘယ်သွားတယ်လဲရှိပါတယ်ဗျာတကိုလုံးနူနာယောဂဆွဲနေလို့အရှင်ဘုရားကိုလာမတွေ့ရတာပါသွားကောင်းကြီးအကိုခေါ်ခိုင်းတယ်လို့ပြောငါညီမလေးလာခဲ့အဲ့တော့ရောဟိနီဆိုတဲ့မိန်းကလေးပေါက်ချလာရောငါညီမဘာဖြစ်လို့လာမတွေ့တာလဲတပည့်တော်မှာတကုလုံးနူနာယောဂဆွဲနေလို့ရှက်တာနဲ့လာမတွေ့ရတာပါဗျာတဲ့အဲ့လိုလဲလျှောက်တာရောညီမလေးတဲ့နူနာယောဂဆွဲတယ်ဆိုတာကုသိုလ်အကျိုးလားအကုသိုလ်အကျိုးလားတဲ့ဦးဇင်းတို့တရားတော်မှာဘာအကျိုးလဲအကုသိုလ်ပါဗျာဒီအကုသိုလ်အကျိုးဒီတော့အာဟုသောအကျိုးပါဗျာလို့ညီမလေးကပြန်ချောက်တော့အာဟုသောအကျိုးဆိုရင်ညီမလေးကုသိုလ်နဲ့အနိုင်ယူတဲ့အာဟုသောအကျိုးကိုဘာနဲ့အနိုင်ယူရမှာအေးကုသိုလ်နဲ့အနိုင်ယူရမှာအာဟုသလားကုသလားဟူဓမ္မအယုထုနှမျိုးတို့ကောင်းသောအလုံးအာဟုသောတဲ့ကုသိုလ်ကကြီးခုမိရစေအကိုဖြစ်၏အာဟုသောနဲ့ကုသိုလ်နှစ်ခုရှင်ကြည့်လို့ရှိရင်လောကဓမ္မတာနဲ့ကြီးညီငယ်နဲ့အကိုကြီးဘသူကဘသူကိုနိုင်လဲညီငယ်ကိုအကိုကြီးကနိုင်တယ်။ထိုနည်းတူစွာပဲအကုသိုလ်ဆိုတာကညီငယ်ကုသိုလ်ဆိုတာကအကိုကြီးအကုသိုလ်အကျိုးခံစားနေရတဲ့အချိန်မှာသူ့ထက်ကြီးတဲ့ဘာနဲ့ဖြောင်းရမလဲ။ကုသိုလ်နဲ့ဖြောင်းရမှာ။ဦးဇင်းတော်တရားဓမ္မတွေတချို့ကပြောကြတယ်ဟာအကုသိုလ်ကကြီးရင်အကုသိုလ်ကနိုင်တာပေါ့။ကုသိုလ်ကကြီးမှကုသိုလ်ကနိုင်တယ်လို့ပြောကြတယ်တကယ်တမ်းစင်စစ်အနိုင်အရှုံးတွက်လိုက်လို့ရှိရင်ဘယ်သူကနိုင်တာလဲကုသိုလ်ကနိုင်တာကုသိုလ်ကမနိုင်ရင်ဘယ်သူမှဖျားမဖြစ်ဘူး
ဘာလို့မှယဟန္တာမဖြစ်နိုင်ဘူးဘာဖြစ်လို့လဲအဘုဒ္ဓရှိတဲ့ပုဂ္ဂိုလ်တွေကြည့်တယ်ပဲမြတ်စွာဘုရားတော်မှာဝိဘတ်တော်ဆနှစ်ပါးဝွကျွေးမခံရဘူးလားခံရတာအဲ့ဒါဘာကျွေးလဲအကုသိုလ်ကျွေးအဲ့ဒီအကုသိုလ်ကျွေးကိုအရဟတမေအရဟတဘုဆိုတဲ့ကုသိုလ်တရားကအနံ့ယူနိုင်တဲ့အတွက်ဖျားဖြစ်ရတယ်ပြိဋိဘံဆံရတယ်နိဗ္ဗာန်ကိုရောက်တယ်တဲ့ဒါကြောင့်အကုသိုလ်ကိုကုသိုလ်ကဧကံမောချနိုင်တာဖြစ်တဲ့အတွက်ငါကြီးမနေကုသိုလ်ပြုအဲ့တပိတော့ဗာပြုရမလဲဗျာဒိုးချောင်းထဲမှာစွန်းစားချောင်းမရှိဘူးစွန်းစားချောင်းဆောင်ဆိုတော့လက်ဝတ်လက်စားလေးတွေအကုန်ရောင်းပြီးတော့စွန်းစားချောင်းလေးတစ်လုံးဆောင်ချောင်းစားတော့မပြီးခင်မှာပဲအဲ့ဒီသူ့ညီမလေးကိုချောင်းထဲကိုခေါ်ပြီးတော့ကဲကြမ်းတိုက်စမ်းတပြက်လဲစမ်းတန်ဃာတော်တွေတောက်ဖို့သုံးဖို့ရေတွေခတ်စမ်းစသည်ဖြင့်တခါတော့ဝေယဝစ္စတွေလှုပ်ခိုင်းတော့တာပဲအဲ့ဒီတော့ဝေယဝစ္စတွေလှုပ်ရင်းလှုပ်ရင်းနဲ့တပြည့်ပြည့်နူနာယောဂညှို့ချောင်းလာတယ်တဲ့ဒါကုသူလေဝေယဝစ္စကုသိုလ်တန်ခဝေယဝစ္စကိုလုပ်ပေးရတဲ့ကုသိုလ်အဲ့ဒါစောစားကြောင့်ကိုနေ့စဉ်နေ့စဉ်တပြက်လဲရတယ်ကြံတန်းရတယ်ပကံပွင့်ရောက်ဈေးကျော်ရတယ်တောက်ရိုးတွေခတ်ရတယ်တန်ခတော်တွေကိုလည်းပဲရှင်လူရုဒ္ဓမတိယတောင်းပန်တာတဲ့ရှင်ပြားတို့တပြည့်တော်ညီမကိုချီးမြှောက်တော်အပြင်စောစားကြောင့်မပီးသေးပေမဲ့ဒီအပေါ်မှာတက်ပြီးတော့ဆုံးဖုံးပေးကြပါဗျာလျှောက်တာညီမလေးကိုဝေယဝစ္စလှုပ်ခိုင်းအဲ့ဒီလိုနဲ့စောစားကြောင့်လည်းပြီးရောလူနာယောဂတော်တော်လေးညွှန်းချောက်သွားအဲ့ဒီလိုနဲ့မြတ်စွာဘုရားမူရှိတဲ့တန်ဃာတော်ရှင်မြတ်တွေပြန့်ပိတ်ပြီးတော့ဆုံးကတ်။ကျောင်းအနုမောရဏတရားဟောတဲ့အချိန်မှာမြတ်စွာဘုရားရှင်ကကျောင်းအလူရှင်ဘသူလဲလို့မေးလိုက်တော့ရောဟိနီဟာရေစက်ချတရားပွဲမှာမပါတော့ဘူး။ဘာဖြစ်လို့လဲငါဘုရားခေါ်ခိုင်းတယ်လာခဲ့လို့ပြောချင်။ဘုရားခေါ်တော့လည်းရောဟိနီမလွန်ဆန်တာဘူးထွက်လာရှင်ဘုရားတပြီတော့မှနူနာယောဂမပြောက်သေးလို့လူကြားတဲ့မထွက်ရဲပါဘူးဗျာလျှောက်ကြတော့ခြေသမီးရောဟိနီအဲ့ဒီနူနာယောဂဆွဲတဲ့အကုသိုလ်ကံဟာသူများပြုတ်တဲ့ကံမဟုတ်ဘူးသင်ပြုတ်တဲ့ကံနဲ့သူများပြုတ်တာလားကိုပြုတ်တာလားကိုပြုတ်ပါဗျာဒီကိုပြုတ်တဲ့ကံကိုခံရတာခြေသမီးတဲ့ဘဝတစ်ခုမှာသင်ဟာရှင်ဘရင်ရဲ့မိဖုရားကောင်ကြီးဖြစ်ခဲ့ဘူးတဲ့အဲ့ဒီတနေ့မှာရှင်ဘရင်ကကားကြီးတဲ့မိန်းကလေးတယောက်ကိုအကတော်လို့ချီးမြှောက်လိုက်တာနဲ့သစ္စာကျမနာလိုပြီးတော့ဩငါ့ကိုမချီးမြှောက်ပဲသူ့ကိုချီးမြှောက်ရမလားဆိုပြီးတော့ကာကြည်သင်မလေးရသွားတဲ့ဆုလတ်ရသွားတဲ့အခွင့်အရေးနဲ့ပတ်သက်ပြီးတော့ကိုထက်သာမနာလိုဆိုပြီးတော့သင်နေသူ့အပေါ်မှာအညိုအတင်းဖွဲ့ပြီးတော့ကိုရှင်မှာခေါ်ကားခိုင်းခွေလျာတီးတွေနဲ့အပေါ်ကကြဲချခဲ့တဲ့ကာကြည်သင်မြန်မာလေးမှာတော့မိဖုရားကြီးကကြည်စဲတလုံးလုံးလုံနေတာဆိုတော့မပြောရဲဘူးတကူလုံးရအဖို့ပိတ်တွေပေါ့အဲ့ဒီလိုနဲ့ဆင်းရဲဒုက္ခအကြာကြီးခံနေပြီးမှဘယ်လိုမှမနေနိုင်တော့သူ့အခန်းထဲကိုပြန်အဝတ်စားတွေလည်းလဲအဝတ်စားလည်းလဲရောနောက်အဝတ်စားတွေမှလည်းအကုန်လုံးတခါတည်းဝိလျာတိတွေဖြူထားတယ်အဲ့ရပေါ်နဲ့ဖြူထားမနေနိုင်တော့ဒုတိယအဝတ်စားတွေလဲလိုက်ပြန်တော့လည်းပဲအဲ့ဒီကကတ်နေတဲ့အဝတ်စားတွေကကတ်နေတဲ့ဝိလျာတိမုတ်နေတဲ့ခန္ဓာကိုယ်ကပ်ပြီးတော့အဖူပိတ်နေပေါ့အဲ့ရပေါ်လဲလဲအဲ့ရပေါ်ကအမွေးတွေနဲ့တခါတည်းစူးပြီးတော့တကောလုံးရာဘူးတွေပေါ့ပြီးဆင်းရဲဒုက္ခကြီးစွာရခြေသမီးရောဤနေတဲ့ရှင်ဘရင်ကအခွင့်ရေးပေးလိုက်တဲ့ဒီကားကြီးဒီမာလေးပေါ်မှာသင်မနာလိုဖြစ်ပြီးတော့အဲ့ဒီအိဋ္ဌာတရားနဲ့ပြုစုခဲ့တဲ့အကုသိုလ်ကံကြောင့်အခုသင်ခြေသမီးဆင်းရဲဒုက္ခခံနေရတာတဲ့ဘောတော်ကပြုခဲ့တဲ့အကုသိုလ်ကံအခုဘုရားသင်ခံနေရတာသူများပြုတဲ့အကုသိုလ်မဟုတ်ဘူးသင်ပြုတဲ့အကုသိုလ်ဆိုပြီးတော့မြတ်စွာဘုရားကအတိတ်ကြောင့်ကိုပြန်ပြောင်းဟောပြတယ်။ဒါကြောင့်ဥစဉ်တော်တက္ကရာကမတွေလည်းပဲအကုသိုလ်တစ်ခုပြုတော့မယ်အကုသိုလ်တစ်ခုကိုယ်စိတ်ထဲမှာဖြစ်တော့မယ်ဆိုရင်အမတန်သတိထားရတယ်။အဲအကုသိုလ်ရဲ့အကျိုးဟာကိုယ်စိတ်မှာဖြစ်ရင်ဘယ်သူခံရမလဲ။ကိုယ်ခံရမှာတဲ့။ဒါကြောင့်အာဟုသူဖြစ်မဲ့ကြံတဲ့ကြံတဲ့အောင်ငါတန်တန်ဒီအာဟုသူတွေမဝင်စေနဲ့ဒီအာဟုသူကငါကိုမကောင်းကျိုးပေးမှာအဲဒီလိုနှလုံးသွင်းပြီးတော့ဖြေပြောင်းတတ်ရမယ်အခုရောဟိနီလဲမြတ်စွာဘုရားနဲ့တွေ့လို့မြတ်စွာဘုရားကအနုမောဒနာတရားဟောပြီးတော့တရားလဲဆုံးရောသောတာပန်ဖြစ်သွားတော့မှအဲဒီနူနာယောဂရှင်းရှင်းပြောက်ပါတယ်တဲ့ဒီတော့မိမိကသူများပေါ်မနာလို့တော့တကြိမ်အာဟုသူပြုတ်ခဲ့မယ်ဆိုရင်အဲ့ဒီပြုတ်ခဲ့တဲ့တကြိမ်အာဟုသူကကိုယ့်ကိုပြန်ပြီးတော့ဒုက္ခမပေးဘူးလားပေးလားပေးပါဘူးဗျာ။ဒါကြောင့်ကိုပြုတ်တိကံကိုသာခံရမှာဖြစ်တဲ့အတွက်အာဟုသူကိုမပြုတ်မိဖို့အင်မတန်သတိထားရတယ်။အဲ့ဒီတော့ဤဒီအဲ့ဒီလိုနဲ့ပဲသို့ပါသို့သေသွားပြီတဲ့။အသက်ရွယ်တော်လေးလည်းရရောသေသွားသေသွားပြီးတော့တာဝရိသနတ်ဒီမှာနာသမီးသွားပြီးတော့ဖြစ်တယ်။အဲ့ဒီနာသမီးသွားပြီးတော့ဖြစ်တဲ့အချိန်ကျတော့နတ်သား၄ယောက်တို့ရဲ့ဘုံမိမ့်မှန်ကြားမှာဖြစ်တာတဲ့။
နတ်သားဘယ်နှယောက်လဲမရပါဘူးအေးနတ်သား၄ယောက်ရဲ့ဘုံဘိမှန်ကြမှာနတ်သမီးတို့ဖြစ်ဓာမီရဲ့ထုံးစံကလည်းကိုဘိမှန်နဲ့ပါလို့ရှိရင်ကိုပိုင်နဲ့နတ်သမီးဆိုတော့ဘုဇင်းတို့တက္ကရကမတွေတွေ့ကြည့်ပေါ့ဒီနတ်သမီးက၄ဘုံဘိမှန်၄ခုကြမှာသွားဖြစ်တာဆိုတော့နတ်သား၄ယောက်လုံးသူ့ပိုင်နဲ့ငါပိုင်နဲ့အငင်းဘွားနောက်ဆုံးတော့အေးတရားမင်းထံရောက်အဲတရားမင်းတန်ရောက်ပြီးတော့တရားမင်းတန်အဆုံးပြတ်ခံတော့တရားမင်းကမေးတယ်ဟဲ့လွယ်လို့ကိစ္စကြောင့်ငါရှိရောက်လာတာလေအရှင်တရားမင်းနဲ့ကျွန်တော်တို့ဟောဒီပုံပိမှန်ကြားထဲမှာဒီနာသမီးကလာပြီးတော့ဖြစ်ပါတယ်အင်မတန်လဲချောတယ်အင်မတန်လဲလှတယ်အခုအင်မတန်ချောအင်မတန်လှတယ်အဲ့ဒီနာသမီးကိုသူ့ပိုင်တိုက်တယ်ငါပိုင်တိုက်တယ်ပြဿနာတက်နေပါတယ်ဒါကြောင့်မလို့အရှင်တရားမင်းဆုံးဖြတ်ပေးပါဆိုတော့အဲ့ဒီနတ်သမီးကိုမြင်တော့စောစောကနတ်သား၄ယောက်တုံးဟာသူရကျင်တယ်ငါရကျင်တယ်လို့စိတ်ပေါက်နေတာဟာဘာဖြစ်လို့လဲဆိုတော့နတ်သမီးဟာအင်မတန်လှလို့လူပြည်ဒါနလူလောကတုံးကသူဘာကုသိုလ်လုပ်ခဲ့လဲဆိုတော့ဝေယဝစ္စကုသိုလ်တဲ့ဘာကုသိုလ်လဲဝေယဝစ္စကုသိုလ်အေးဝေယဝစ္စကုသိုလ်တန်ခဝေယဝစ္စကုသိုလ်သူကလုပ်ခဲ့တာဗံဃဝေယဝစ္စကုသိုလ်ကိုဘယ်လိုလုပ်လဲစောစောကြောင့်မပြီးခင်တည်းကကြံတိုင်းလိုက်တပြက်လဲလိုက်ပကံခွဲရောက်ဆေးကြောလိုက်အတန်းကားရဲခြေတော့တဲ့နေရာကခြေတော့ကုန်နေလျှော့ဖို့ပေးလိုက်တဲ့ဤမျိုးစုံဝေယဝစ္စကုသိုလ်သူလုပ်ခဲ့တဲ့အတွက်ဝေယဝစ္စဆိုတာကတကူလုံးပင်ပန်းတဲ့အလုံးတဲ့လက်တစ်ခုပဲပင်ပန်းတာခြေတော့တစ်ခုပဲပင်ပန်းတာမျက်စိပဲပင်ပန်းတာခေါင်းပဲပင်ပန်းတာဒီလိုမရှိဘူးတကူလုံးပင်ပန်းတဲ့အလုံးဆိုတော့ဟောတာဝရိန္ဒနတ်ပြည်မှာတကူလုံးလှတဲ့နတ်သမီးသွားပြီးတော့ဖြစ်မြင်တဲ့နာသားတိုင်းကလူချင်းတော့ဟိုမှာလူပွဲနဲ့ဖြစ်လဲဖြစ်ရောတရားမေတ္တန်သွားပြီးအဆုံးပြတ်ခံတော့ဒါကြမင်းကကဲပြောစမ်းပါအောင်နဲ့မင်းတို့ဟောဒီနတ်သမီးကိုမြင်တဲ့အချိန်မှာမင်းတို့စိတ်ထဲဘယ်လိုဖြစ်ကလေးဆိုတော့အဲတော့မှဒါကြမင်းကိုနတ်သား၄ယောက်အတိအသင့်တင်ပြကြတယ်ဒါကြမင်းကိုတင်ပြတဲ့နတ်သား၄ယောက်ကြောင့်ဦးဇင်းတို့ဒကာဒကာမတွေလိုက်ဆိုကြည့်ကြဤနတ်သမီးအားဤနတ်သမီးအားမြင်လေညာမြင်လေညာပညာစိတ်မှာဘယ်သို့နည်းပညာစိတ်မှာဘယ်သို့နည်းဤနတ်သမီးအားဤနတ်သမီးအားမြင်လေညာမြင်လေညာပညာစိတ်မှာဘယ်သို့နည်းပညာစိတ်မှာဘယ်သို့နည်းဒါတရားမင်းကမေးတာဒီနတ်သမီးမြင်တဲ့အချိန်မင်းတို့စိတ်မှာဘယ်လိုဖြစ်တယ်လဲတဲ့အဲဒီလိုမေးလိုက်တော့နတ်သား၄ယောက်ကလည်းအသီးသီးပြန်ပြီးတော့ဖြေကြတယ်တအုနဲ့တအုသူ့စိတ်မှာသူဖြစ်ပုံအတိအသေးဖြေကြတယ်တဲ့လိုက်ဆိုကြည့်စစ်စီပမာစစ်စီပမာခစ်စိတ်ဟာခစ်စိတ်ဟာငြိမ်စွာမရတုံခါသည်ခစ်စွာမရတုံခါသည်စစ်စီပမာစစ်စီပမာခစ်စိတ်ဟာခစ်စိတ်ဟာငြိမ်စွာမရတုံခါသည်ခစ်စွာမရတုံခါသည်အေးပရမသုံးနတ်ကပြောတာအရှင်တရားမေဟောဒီနတ်သမီးကိုမြင်တဲ့အချိန်ကသပြီးတော့ကျွန်ုပ်ရဲ့စိတ်ဟာစိတ်တိုက်ခံပြီးတီးလိုက်တဲ့စီကြီးပမာပဲတဲ့တစ်ချက်တီးလိုက်ရင်အတန်ဟာမပြတ်နိုင်ဘူးတဟီထွက်တယ်လို့ပဲဒါကြိမ်မြင်တဲ့ကအခုအချိန်ဒီသူ့ရဲ့ခြေစိတ်တွေဟာမပြတ်ဖြစ်နေပါတယ်လို့တရားမင်းကိုပြောတော့နောက်ထပ်နတ်သားတစ်ယောက်ကလည်းပဲသူ့စိတ်ထဲကဖြစ်ပေါ်တဲ့ခံစားချက်အဲ့ဒါကိုသူကလည်းပဲထပ်ပြီးတော့ပြောပြတယ်အားလုံးလိုက်ဆိုကြည့်တောင်ကြားမြစ်ပမာတောင်ကြားမြစ်ပမာခြေစိတ်ဟာခြေစိတ်ဟာပြင်စွာသီးကြမပြတ်သည်ပြင်စွာသီးကြမပြတ်သည်တောင်ကြားမြစ်ပမာတောင်ကြားမြစ်ပမာခြေစိတ်ဟာခြေစိတ်ဟာပြင်စွာသီးကြမပြတ်သည်ပြင်စွာသီးကြမပြတ်သည်အရှင်တရားမင်းတဲ့ဒီနတ်သမီးကိုမြင်တဲ့အချိန်ကစပြီးတော့သူ့အပေါ်မှာခြေနှက်နှစ်ပတ်တဲ့စိတ်ဟာတောင်ကြမြည်ပမာတသွင်သွင်သိကြနေပါတယ်မပြတ်ဖြစ်နေပါတယ်လို့ဒုတိယနတ်သားကပြောတော့တတိယနတ်သားကလည်းအရှင်သကြားမင်းကျွန်ုပ်ပြောတာလည်းနားထောင်ပါအောင်တဲ့သူပြောတဲ့စကားလိုက်ဆိုခြင်းပဇွန်မျက်စိပမာပဇွန်မျက်စိပမာမျက်စိဟာမျက်စိဟာပြုကပြင်ထွက်နေလေသည်ပြုကပြင်ထွက်နေလေသည်ပဇွန်မျက်စိပမာပဇွန်မျက်စိပမာမျက်စိဟာမျက်စိဟာပြုကပြင်ထွက်နေလေသည်ပြုကပြင်ထွက်နေလေသည်တတိယနတ်သားကတော့သူကနည်းနည်းပိုးတဲ့သူပြောလိုက်တာကအရှင်သကြားမင်းတဲ့ဒီနတ်သမီးကိုမြင်တဲ့ချိန်ကသပြီးတော့ကျွန်ုပ်ရဲ့မျက်လုံးဟာပဇွန်မျက်စိအပြင်မှာပြုထွက်နေဘယ်မျက်စိမိတ်လို့မရပါဘူးတဲ့တို့ရဲ့စိတ်ကိုပြောပြတော့သရုတ်တနတ်သားကလည်းပဲပြောပြတယ်လိုက်ဆိုကြည့်
တကုံပမာတကုံပမာချစ်သိဟာချစ်သိဟာငြိစွာမရတုံခာသည်တကုံပမာတကုံပမာချစ်သိဟာချစ်သိဟာငြိစွာမရတုံခာသည်ချစ်သိဟာချစ်သိဟာအဲအဲ့ဒါကြတော့ဇတောဒ္ဓနတ်သားကပြောတာအရှင်သကြားမင်းနဲ့အဲ့ဒီနတ်သမီးကိုမြင်တဲ့အချိန်ကစပြီးတော့ကျွန်ုပ်တို့ကျွန်ုပ်ရဲ့စိတ်ထဲမှာလေတိုက်တဲ့တကွန်ပမာတပြက်ပြက်လှုပ်ရှားနေပါတယ်အဲ့ဒီနတ်သမီးကိုမြင်တဲ့အချိန်ကစပြီးတော့အခုအချိန်ဒီစိတ်မငြိမ်သက်ပါဘူးဆိုပြီးတော့နတ်သားလေးယောက်သူရတိုက်တယ်ငါရတိုက်တယ်ဆိုပြီးသူ့စိတ်ထဲကခံစားချက်ကိုယ်စိတ်ထဲကခံစားချက်ကိုပြောပြတော့တရားမင်းကလည်းပဲဒီနေရာမှာအဆုံးဖြတ်ပေးရမှာသူကလည်းအဆုံးဖြတ်မပေးနိုင်ပဲနဲ့နတ်သားလေးယောက်ကိုပြောပြတယ်အေးမင်းတို့ဖြစ်တဲ့စိတ်ကတော်သေးတယ်တဲ့ဒီနတ်သမီးကိုမြင်တဲ့အချိန်မှာမင်းတို့စိတ်ဖြစ်နေတယ်ဆိုတာကဘာမှမပြောပါတော့သေးဘူးငါစိတ်ပေါ်မှာဖြစ်နေတဲ့ခံစားချက်ကိုလည်းမင်းတို့ကြည့်ပါအောင်တဲ့ဆိုတရားမင်းကလည်းပြောတယ်အားလုံးလိုက်ဆိုကြည့်သူကိုရမသူကိုရမသက်ရှင်ရသက်ရှင်ရမရသေးလည်းညီမရသေးလည်းညီသူကိုရမသူကိုရမသက်ရှင်ရသက်ရှင်ရမရသေးလည်းညီမရသေးလည်းညီအေးမင်းတို့ကအဲ့လောက်တင်ဖြစ်တာငါတရားမင်းကဟောဒီနတ်သမီးကိုရမအသက်ရှင်မဲမရရင်သေးရပါလိမ့်မယ်တဲ့ငါဦးထဲမှာဘယ်သူအဆိုးဆုံးလဲတရားမင်းအဆိုးဆုံးသူအကဲဆုံးဖြစ်နေတယ်အဲ့တော့ဟိုကနတ်သားလေးယောက်ကပြောတယ်အရှင်တရားမင်းနဲ့သေတော့မသေးလိုက်ပါနဲ့ဟောဒီနတ်သမီးအရှင်တရားမင်းပဲယူလိုက်ပါဆိုတော့တရားမင်းမရဘူးလားရတာပါစားတယ်ဒိုင်စားတာသွားပြီးတော့အဆုံးပြခိုင်းတော့ဟိုမှာဒိုင်းကြီးရောက်တော့ဒိုင်းကြီးရောက်တော့ဒိုင်းကြီးရောက်တာလည်းပဲနတ်သမီးကလည်းပဲဒီတိုင်းနဲ့တော့အယောက်မခံဘူးအရှင်သကြာမင်းမှလည်းအခြားအခြားမင်းသမီးဘုရားကြီးတွေရှိတယ်အဲကျွန်ုပ်မှခုမှရောက်လာတာဆိုတော့အရှင်သကြာမင်းနတ်မိဘုရားကြီးတွေကြားထဲမှာအင်မတန်မျက်နှာငြေရလိမ့်မယ်အဲဒါကျွန်ုပ်ကိုဆုပေးပါတော့ဘာစုလိုချင်တယ်လဲပြောဆိုတော့အရှင်သကြာမင်းသွားလေရာကိုကျွန်ုပ်ကိုခေါ်သွားပါတဲ့ဘယ်ကိုပဲသွားသွားခေါ်သွားပါအဲ့ဒီစုကိုတောင်းတော့အေးပင်တောင်းတဲ့စုငါပေးမယ်ငါပဲသွားသွားတင့်ကိုခေါ်သွားမယ်ဆိုတော့ဒီနတ်သမီးကလေတရားမင်းရဲ့လေဆွဲတန်စာပမာသွားလေရပါသွားတယ်တဲ့အခုဒီနောက်ပိုင်းအကြောင်းလေးဦးဇင်းတို့ဆက်ပြောတာကဘာရည်ရွယ်ချက်လဲဆိုတော့ဝေယဝိသကုသိုလ်ဆိုတာကလူတိုင်းလူတိုင်းလုံနိုင်ခဲ့တယ်လုံနိုင်တဲ့ပုဂ္ဂိုလ်တွေအတွက်လည်းပဲဘဝတန်ត្រံမှာအသက်ရှင်ခြင်းအစင်းလာခြင်းချမ်းသာကြည်ခြင်းဆိုတဲ့အကျိုးတရားတွေကအင်မတန်ရောက်ရည်အပင်ချမ်းသာခြင်းဆိုတဲ့အကျိုးတရားမရဘူးလားရတာရပါပြီခင်ဗျာအခုရောဤနိနတ်သမီးအင်မတန်လှတယ်ဆိုတာလူဘဝကမလုပ်ခဲ့လို့ဝေယဝိသကုသိုလ်လုပ်ခဲ့လို့ဒါကြောင့်မလို့ဦးဇင်းတို့တရားဓမ္မတွေဝေယဝိသကုသိုလ်ဆိုတာတို့တပြားမှမတူဘူးလို့အာဘာမှအကျိုးကြီးမှမဟုတ်ဘူးဆိုပြီးတော့အထင်မပေးနဲ့ဝေယဝိသစင်တိုင်းလာတဲ့ဗါတယ်လေဝေယဝိသစင်တိုင်းလာအခုမှနတ်ဒီမှာတရားမင်းအစသူ့ရမှအသက်ရှင်မယ်မရပြရမယ်ဆိုတာအဲ့ဒါဝေယဝိသကုသိုလ်ကြောင့်သွားပြီးတော့အစင်းလှခြင်းအကျိုးကိုပေးတာတဲ့ကဲထားပါတော့အဲ့ဒီနတ်သမီးအဲ့ဒီမှာမဖြစ်ခင်လူပြည်တုံးကအဲ့နူနာယောဂခံစားတယ်ဆိုတာဘာအကုသိုလ်လဲအိတ်တာအာကုသူဘာအာကုသူလဲအိတ်တာအာကုသူသူတဲ့နေကြနေတဲ့ကားကြီးတယ်လေးကိုဟိုကသွားပြီးတော့ဘယင်ကအခွင့်ရေးပေးလိုက်တာနဲ့သူတဲ့တစ်ချက်သာသွားပြီဆိုမနာလို့အိတ်တာဖြစ်လို့ညူစုပြီးတော့အာကုသူတရားတွေသူ့လောက်ခဲ့လို့အခုခံစားရတာတဲ့ဒါကြောင့်ကိုတဲ့သာလျင်မုဒိတာဝင်မဝင်နိုင်ကအိတ်တာပမုတ်ချပွားတတ်သည်အဲ့တာအစာမူရိတာပွားတရားကိုမှကြင်ရပြီမိမိတဲ့အစသရရသာသူတွေကိုတွေ့ရင်ဘာပြင်မစုပွားမလဲမူရိတာပြင်မစုပွားတဲ့နောက်ဆုံးတကူကဥပိ္ခာပြင်မစုဘာပြင်မစုလဲဥပိ္ခာပြင်မစုဥပိ္ခာပြင်မစုဆိုတာကလိုက်ဆိုကြည့်ချင်းမုံနှပြာချောင်းခွာကဥပိ္ခာကိုပွားရမည်ချင်းမုံနှပြာချောင်းခွာကဥပိ္ခာကိုပွားရမည်ဘာနဲ့ဘာကို
ရှောင်ရမလဲခြင်းမှုနဲ့မုံမှုအဲ့ဒီအနှမျိုးကိုရှောင်ရမှာမေတ္တာရဲ့သဘောဆိုချစ်ခင်မှုမျိုးလည်းမဖြစ်စေနဲ့ဒေါသရဲ့သဘောဆိုယဉ်သူသဘောမျိုးလည်းမဖြစ်စေဘဲနဲ့ခြင်းမှုမုံမှုနှစ်ခုကိုရှောင်ထားပြီးတော့ဥပေက္ခာပွားနိုင်ရမယ်တဲ့ဒီတော့ဥပေက္ခာပြင်မစိုးကပြင်မစိုး၄ပါးထဲမှာအခက်ဆုံးပဲမေတ္တာပွားဆိုတဲ့ဥစဉ်တို့တရားတော်မှတွေပွားနိုင်ကြတယ်ကရုဏာပွားဆိုရင်လည်းဒုက္ခိတတရားဝါတွေ့တာနဲ့ကရုဏာပွားနိုင်တယ်မုဒိတာပွားဆိုရင်လည်းပဲကိုဋ္ဌတာသူတွေ့လို့မုဒိတာပွားနိုင်သေးတယ်ဥပေက္ခာပြင်မစိုးကြတော့ပွားနိုင်ခဲ့တယ်တဲ့ဘာဖြစ်လို့လဲဆိုတော့သူကအပွားရခက်လို့နောဥပေက္ခာပြင်မစိုးဟာဘယ်လိုပွားရတယ်လဲဆိုတော့ဥစဉ်တို့တရားတော်မှတွေသူ့သဘောလေးသိအောင်အရင်ကြည့်လမ်းမှာခရီးသွားနေရင်လည်းကိုယ်နဲ့တစ်ချိန်တစ်ခါမှမတွေ့ဘူးတဲ့လူတယောက်ကိုတွေ့လိုက်တယ်ဆိုပါတော့အဲဒီတစ်ချိန်တစ်ခါမှမတွေ့ဘူးကိုယ်နဲ့လည်းပဲဘာမှမပတ်သက်တဲ့ပုဂ္ဂိုလ်တယောက်ကိုတွေ့လိုက်တဲ့အချိန်မှာဦးဇင်းတို့တရားဓမ္မတွေရဲ့စိတ်ထဲမှာချစ်မှုလည်းပဲဖြစ်ပါမလားမဖြစ်နိုင်ဘူးသူနဲ့ကိုယ်နဲ့ဘာမှမပတ်သက်သေးတော့သူ့အပေါ်မှာမုန်းမှုလည်းပဲဖြစ်ပါမလားတွေးတော့မတွေးဘူးလားတွေးနေလားတွေးပါပါအဲတွေးနေပါလျက်နဲ့ချင်းမှုလည်းမဖြစ်မုန်းမှုလည်းမဖြစ်တယ်လို့မိမိအမြဲတမ်းတွေးနေတဲ့ကိုချစ်ခင်တဲ့ပုံကိုယ်တွေမိမိအမြဲတမ်းတွေးနေတဲ့ကိုမုန်းပြီးတဲ့ပုံကိုယ်တွေကိုတွေးတဲ့အခါမှာလည်းစောစောကပုံကိုယ်ကိုတွေးတယ်လို့ပဲချင်းမှုမုန်းမှုမဖြစ်စေပဲနဲ့ချင်းသူတွေးတော့လည်းချင်းမှုမဖြစ်စေပဲမုန်းသူတွေးတော့လည်းပဲမုန်းမှုမဖြစ်စေပဲနဲ့အဲ့ဒီချင်းမှုမုန်းမှုနှစ်မျိုးကိုရှောင်ခွာပြီးတော့ဥပေက္ခာပြင်မစိုးပွားနိုင်ရမယ်ဥပေက္ခာပြုနိုင်ရမယ်တဲ့ခြေသူတွဲလို့လည်းခြေမှုမဖြစ်တရားဘူးမောင်းသူတွဲလို့လည်းမောင်းမှုမဖြစ်စေဘဲနဲ့အဲ့ဒီခြေမှုမောင်းမှုနှစ်ခုရဲ့အလဲအလတ်သဘောဖြစ်တဲ့ဥပိ္ခာပြေမစိုးပွားရမယ်တဲ့ဒါတော့တပည့်တော်ဥပိ္ခာပြေမစိုးဘယ်လိုပွားမလဲဥပိ္ခာပြေမစိုးပွားတာကဥဒ္ဒေတော်တရားမတွေလိုက်ဆိုကြည့်ခတိန်တတဝါခတိန်တတဝါကိုကံတာကိုကံတာဥစ္စာအပိုင်ရှိကြသည်ဥစ္စာကတိန်တတဝါကိုကံတာဥစ္စာအပိုင်ရှိကြသည်တရဝတိုင်းရဲ့ကိုပိုင်ဥစ္စာသည်ဘာတရားလဲကံတရားကိုပြုတဲ့ကံသည်ကိုယ်ပိုင်ဥစ္စာတဲ့ဒါတော့ဥသေတော်တရားဓမ္မတွေကိုအတိတ်ကပြုခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံဒီကိုပိုင်တဲ့ဥစ္စာဒီဘဝမှာပြုတဲ့ကုသိုလ်ကံအကုသိုလ်ကံလည်းကိုပိုင်တဲ့ဥစ္စာပဲဒါတော့ကုသိုလ်ပြုရင်ဒီဘဝမှာပြည့်စုံမယ်အကုသိုလ်ပြုရင်ဆင်းရဲမယ်အတိတ်ကအကုသိုလ်များခဲ့တဲ့ပုဂ္ဂိုလ်ဒီဘဝလူဖြစ်ပေမဲ့သိတ်ဆင်းရဲတယ်အတိတ်ကကုသိုလ်များခဲ့တဲ့ပုဂ္ဂိုလ်ဒီဘဝလူဖြစ်တော့သိတ်ချမ်းသာတယ်အဲဒါဆင်းရဲချမ်းသာဆိုတာကကိုယ်ကချမ်းသာပါစေလို့ပြောတို့မိမိတို့ရဲ့ဘယောကကြောင့်ချမ်းသာမှုဆင်းရဲမှုမဖြစ်ဘူးငါကချမ်းသာစေခြင်းတို့လည်းချမ်းသာမှုမဖြစ်ဘူးငါဆင်းရဲစေခြင်းတို့လည်းပဲဆင်းရဲမှုဖြစ်မှာမဟုတ်ဘူးဒါကြောင့်ချမ်းသာဆင်းရဲဆိုတာကိုပြုတဲ့ကံတရားတိုင်းသွားရတာတရဝတိုင်းရဲ့ကိုယ်ပိုင်ဥစ္စာကံတရားပဲသူ့ကံနဲ့သူ့လာတာချမ်းသာခြင်းလည်းချမ်းသာမယ်ဆင်းရဲခြင်းလည်းဆင်းရဲမယ်အဲဒီချမ်းသာဆင်းရဲပုဂ္ဂိုလ်တွေပေါ်မှာမနာလိုမရှုစိတ်လည်းမဖြစ်ပဲတဏှာကရုဏာလည်းမဖြစ်ပဲခြင်းမှုမုန်းမှုကိုရှောင်ခွာပြီးတော့ဥပိ္ခာပြုတော့မယ်ဆိုပြီးဥပိ္ခာပြန်မစိုးပွားရမယ်တဲ့ပြင်မစိုးဘယ်နှပါလဲ၄ပါးအဲ့ဒီပြင်မစိုး၄ပါးကိုဘယ်သူတွေပွားလဲဆိုရင်ဟောပြမပြီမရှိတဲ့ပြမကြီးတွေပွားကြတယ်ဘယ်သူတွေပွားလဲပြမကြီးတွေဟာပြင်မစိုးတရားကိုပွားကြတယ်ယတပြံမှုနောသတ္တသောဘာဝနာအဝိစိတဟွန်တိမေတ္တာကရုဏာမုဒိတာဥပေက္ခာစာတိပြမပြိမာပြင်မရှိတဲ့ပြမကြီးတွေဟာမေတ္တာကရုဏာမုဒိတာဥပေက္ခာလို့ခေါ်တဲ့ပြမစိုးတရားကို၄ပြမစိုးတရား၄ပါးကိုအမြဲတမ်းပွားများကြသလုံးတော်တူလူပြိမာရှိနေတဲ့ပုဂ္ဂိုလ်တွေလည်းပဲပြမစိုး၄ပါးအမြဲပွားနေတဲ့ပုဂ္ဂိုလ်တွေရှိတယ်ပြမပြီမှာရှိတဲ့ပြမကြီးတွေကဒီပြမစိုး၄ပါးကိုမစွန်နှံ့အမြဲပွားနေကြသလိုလူပြီမှာလည်းပဲပြမစိုး၄ပါးအမြဲပွားနေသူတွေရှိတယ်တဲ့ဒါဆိုတော့လူပြီမှာရှိနေတဲ့ဘယ်ပုဂ္ဂိုလ်တွေဟာပြမစိုး၄ပါးကိုအမြဲပွားကြတယ်လဲဆိုတော့ပြမတိမာတာပိတရောပௌဘာစရိယတိဝௌစရိံအာဝနိယသဗ္ဗုဒ္ဓနံပဇာယအနုကံပကံဘုရင်ကောက်တို့ကသဗ္ဗမကသုတ်တမ်းမှာမြတ်စွာဘုရားရှင်ကဘေကဝေပြိတ္တန်လေးပါ चित्त ချင်းသမီးတို့
ရာဒပိတရောမိမြမတိမြမဟုသည်မာတာပိတရောမိခင်ဘခင်ကျေးဇူးရှင်တို့ပါပဲမြန်မာမြန်မာနဲ့လူတွေပြောပြောနေကြတာမြန်မာဆိုတာတခြားသူတွေမဟုတ်ဘူးမိဘနှစ်ပါးတဲ့မြန်မာဆိုတာဘာတူလဲမိဘနှစ်ပါးဦးဇင်းတို့တက္ကရာကမတွေဘာဖြစ်လို့မိဘနှစ်ပါးမြန်မာလို့ခေါ်တာလဲဆိုရင်မြန်မာပြည်မှာရှိတဲ့မြန်မာကြီးတွေဟာမြန်မာဆိုတရားသေးပါးကိုပွားများကြတယ်လို့ပဲလူပြည်မှာရှိတဲ့မိဘတွေဟာလည်းပဲမြန်မာဆို၄ပါးကိုပွားများကြတယ်တဲ့မိခင်ဘခင်နှစ်ပါးဟာတခြားသူတွေအပေါ်အနိစ္စဆုံးကြည်လိုက်အောင်သူ့ရဲ့ညီကိုမောင်နှမဇွေမျိုးတွေအပေါ်မှာပြင်မစိုးမပွားနိုင်ရင်နေသူတို့မွေးပွားထားတဲ့သားသမီးတွေအပေါ်မှာတော့ပြင်မစိုး၄ပါးကိုအချိန်အလိုက်ပွားများနေကြတာတဲ့တခြားသူအပေါ်မှာမပွားနိုင်ရင်နေကိုမွေးထားတဲ့သားသမီးတွေအပေါ်မှာတော့မိဘတွေကပြင်မစိုး၄ပါးမပွားဘူးလားပွားလားပွားတယ်သူ့အချိန်အလိုက်မေတ္တာကရုဏာမုဒိတာဥပေက္ခလို့ခေါ်တဲ့ပြင်မစိုးတရားတွေကိုပွားနေကြတယ်ပဲအချိန်မှာဗာရီပွားလဲဆိုတော့ဦးဇင်းတို့တက္ကရာကမတွေမိဘတိုင်းဟာလေသာသမီကိုပฏิတန်တယ်နေကိုဝန်ရတဲ့အချိန်ကစပြီးတော့မေတ္တာပြင်မစိုးပွားကြတယ်တဲ့ကိုဝန်ရလို့ကိုဝန်ဆောင်ထားတဲ့အချိန်မှာဗာပြင်မစိုးပွားလဲမေတ္တာပြင်မစိုးအဲ့ဒီသာသမီကိုပฏิတန်နေဆောင်ထားကိုဝန်ဆောင်ထားပြီဆိုရင်ဘယ်သူအရင်ဆုံးသိလဲမိခင်နေအရင်ဆုံးသိမိခင်နဲ့အရင်ဆုံးသိတော့အဲ့ဒီသိတဲ့မိခင်တွေကလည်းပဲဖခင်တွေကိုပြောပြကြတယ်ဂျမမာတော့ဟောဒီမှာသာသန်တွေကိုကိုယ်ဝန်ဆောင်တန်းရပြီပြောပြလိုက်တဲ့အချိန်မိဘနှစ်ပါးလုံးရဲ့စိတ်ထဲမှာအော်ငါတို့နဲ့ကံအကြောင်းတိုက်ဆိုင်လို့တို့သာသမီဖြစ်မဲ့ပုဂ္ဂိုလ်ဟာတို့ဝမ်းတိုင်းမှာလာပြီးတော့ဂိတ်နေပြီယောက်ျားလေးလားလဲမသိသေးဘူးမိန်းကလေးလားလဲမသိသေးဘူးယောက်ျားလေးမှမိန်းကလေးမှမသိသေးတဲ့အချိန်ကစပြီးတော့မိမိတို့ဝမ်းနဲ့ဂိမ့်မီဆိုတဲ့အချိန်ကစပြီးတော့မိဘနှစ်ပါးမှာဟောငါတို့နဲ့ကံကြောင်တိုက်ဆိုင်လို့တို့သားကလေးသမီးကလေးဖြစ်လာမဲ့ပုဂ္ဂိုလ်သည်ဘေးရန်ခတ်တဲ့ငြိမ့်ပါစေဆင်းရဲခတ်တဲ့ငြိမ့်ပါစေရှင်လက်အင်္ကာပြည့်စုံတဲ့သားကောင်းသမီးမြတ်ကလေးတွေဖြစ်ပါစေဟောလူလောကကိုရောက်လာတဲ့အချိန်ကြည့်လိုက်တာနဲ့ရုပ်ရည်အစဉ်ချောမောလာပါတဲ့သားကောင်းသမီးမြတ်ကလေးတွေဖြစ်ပါစေမျက်စိလေးတွေကမ်းမနေပါစေနဲ့ခြေလက်အင်္ကာတွေချုံရင်းမနေပါစေနဲ့နားလေးတွေလည်းပင်းမနေစေနဲ့လက်ကလေးတွေခြေထောက်ကလေးတွေလည်းအကောင့်တိုင်းဖြစ်ပါစေကျိုးနေကောက်နေမဖြစ်ပါစေနဲ့မိဘတွေဟာသားသမီးတွေပฏิတန်တွေလူဆောင်ထားရတဲ့အချိန်ကိုယ်ဝန်ဆောင်ထားရတဲ့အချိန်ကစပြီးတော့မေတ္တာပြင်မစိုးပွားကြတယ်တဲ့ဘာပြင်မစိုးလဲမေတ္တာပြင်မစိုးအဲ့ဒီမေတ္တာပြင်မစိုးကိုကိုယ်ဝန်ဆောင်တာတဲ့အချိန်မှာစပြီးတော့ပွားများကြတယ်။ကိုသားသမီးတော်အချွန်အလအကောင်းလေးတွေဖြစ်စေခြင်းညတာမိဘတွေမှာအကျိုးအကံအပင်အစွန်အားလေးတွေမဖြစ်ပါစေနဲ့ခြေလက်အင်္ဂါပြည့်စုံပါစေစိတ်သဘောထားပြည့်ဝတဲ့သားကောင်းသမီးမြတ်လေးတွေဖြစ်ပါစေဉာဏ်ရည်ထက်မြက်တဲ့ကလေးလေးတွေဖြစ်ပါစေနေ့စဉ်နဲ့အမျှမိဘတွေမှာမေတ္တာပြင်မစိုးပွားကြတယ်အဲ့ဒီလိုနဲ့တပြည့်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 မမွေးပွားမချင်းမေတ္တာပြင်မစိုးပွားပြီးတော့မေတ္တာပို့နေတာတဲ့မွေးပွားတဲ့အချိန်ကိုရောက်တဲ့အထိမွေးပွားကနေမှလည်းပဲသာကောင်းသမီးမြတ်လေးတွေဖြစ်ပါစေခြင်းနဲ့အင်္ဂါဆုံးပါစေရုပ်ရည်အစဉ်လာပါခြင်းနဲ့ပြည့်စုံပါစေဆိုပြီးတော့သာသမီးအပေါ်မှာမိဘတွေဟာမေတ္တာပြင်မစိုးပွားကြတဲ့အတွေ့ဘုဇင်းတို့တက္ကရာကမတွေမိဘတွေဟာသာသမီးအပေါ်မှာပြင်မာကြီးနဲ့မတူဘူးလားတူလားမှန်ပါဗျာလိုက်ဆိုကြည့်သာသမီးပေါ်မှာသာသမီးပေါ်မှာမိဘဟာမိဘဟာမြမများနဲ့တူလေသည်မြမများနဲ့တူလေသည်သာသမီးပေါ်မှာသာသမီးပေါ်မှာမိဘဟာမိဘဟာမြမများနဲ့တူလေသည်မြမများနဲ့တူလေသည်သာသမီးပေါ်မှာသာသမီးပေါ်မှာမိဘဟာမိဘဟာမြမများနဲ့တူလေသည်မြမများနဲ့တူလေသည်ဆိုလိုက်ပါသာသမီးပေါ်မှာမိဘဟာမြမများနဲ့တူလေသည်သာသမီးပေါ်မှာမိဘဟာမြမများနဲ့တူလေသည်သာသမီးပေါ်မှာမိဘဟာမြမများနဲ့တူလေသည်သာသမီးတွေအပေါ်မှာမိဘတွေဟာမြမာကြီးတွေနဲ့တူတယ်တဲ့ကိုဝန်ဆောင်နေတဲ့အချိန်ကစပြီးတော့အဲ့ဒီမိဘတွေမှာမေတ္တာပြင်မစိုးပွားရတာတဲ့ကိုဝန်ဆောင်စဉ်တလျှောက်လုံးလည်းပဲသားတဲ့သမီးတွေအထက်မှာဆင်းရဲဒုက္ခရောက်မှဆိုလို့အဆက်စားခြင်းလည်းမစားဘူးငါတို့သားလေးဆင်းရဲဒုက္ခရောက်လိုက်မယ်စားခြင်းနာလေးမြိုသိပ်ပြီးတော့ရှောင်ထားရတယ်အပူထဲမှာသွားခြင်းပေမဲ့
အဲအဲအခါစာတွေကိုစားရင်ပြီမဲ့လို့ဒီလိုဒီစားစာတွေဒုစားဒီလက်ခရီးသွားနိုင်မယ်ဆိုရင်ဝမ်းထဲမှာရှိတဲ့သာတန်တွေဆင်းရဲဒုက္ခရောက်နိုင်မယ်။ဒါကြောင့်ဆင်းရဲဒုက္ခမရောက်ပါစေနဲ့ချမ်းချမ်းသာသာတတ်နိုင်တဲ့လောက်နေထိုင်နိုင်ပါစေဆိုတဲ့မေတ္တာတရားနဲ့အဘိုးအစအခါတွေစားကြပြီမဲ့လို့မိဘတွေမှာမရှောင်ဘူးလားရှောင်ရလားရှောင်ရတယ်အမိဇကပူအေးစားလေကိုသားဆက်ဆက်တပြတ်တစီဆယ်လနေ၍ဝမ်းထဲမှာကိန်းနေဆိုတာကအမိတွေအပူအစအခါတွေစားလိုက်ပြီးဆိုမှပြတာသမီးတွေမှာရင်နွေးပူကြီးလောင်းချလိုက်တယ်လို့ဆင်းရဲဒုက္ခရောက်နှုံးလို့အဲ့ဒီဒုက္ခတွေငါတို့တာသမီးမခံစားရပါစေနဲ့ဆိုတဲ့မိဘမေတ္တာနဲ့စားကျင်တာမှသမျှမြို့သိတ်တာသွားကျင်တဲ့နေရာမှသမျှမသွားပဲအောင်ဤထားပြီးတော့တာသမီးတွေဆင်းရဲဒုက္ခမရောက်အောင်မိဘတွေကမေတ္တာပြင်မစိုးပွားပြီးတော့ဝမ်းထဲမှာနေတဲ့အချိန်တည်းကစောင့်ရှောက်ခဲ့ကြတယ်မိဘမေတ္တာမကြည့်ဘူးလားကြည်လားကြည်ပါဗျာအေးမမွေးခင်တည်းကလူ့ဘဝမရောက်ခင်တည်းကမိဘဟာမေတ္တာတရားကြီးမားစွာနဲ့သာသမီတွေကိုစောင့်ရှောက်ခဲ့တာအဲ့ဒီလိုနဲ့ကိုလလွန်ဆယ်လမြောက်သူမွေးဖွားခဲ့ပြီဆိုတဲ့အချိန်ကျတော့သားကလေးပဲရရသမီးကလေးပဲရရကိုသားသမီးဆိုတဲ့အတိလေးနဲ့မချစ်ဘူးလားချစ်လားချစ်ပါရဲ့ချစ်တယ်အဲ့ဒီသားလေးသမီးလေးကိုချစ်ခင်လွန်းလို့ဒီသားသမီးနဲ့ဒုက္ခမရောက်အောင်အဆအဆရရစောင့်ရှောက်ထိန်းသိမ်းတာမွေးဖွားပြီးတဲ့အချိန်သားကလေးဟာသမီးကလေးဟာဦးစင်းတို့တကယ်တော့မှဒီဒုက္ခမရောက်ဘူးလားရောက်လားရောက်ပါရဲ့ဒုက္ခိတတရဝါလေးမိမိဟာမိမိထိုင်လဲမထိုင်နိုင်ထားလဲမထနိုင်သွားလဲမသွားနိုင်လှုပ်လဲမလှုပ်နိုင်အမေကပက်လက်ထားပက်လက်ပဲအမေကမောက်ကုန်တာမောက်ကုန်ပဲအမေကခြိပွဲထားခြိပွဲတဲ့အတိုင်းပဲဒီကြတဲ့မှာဇက်နောက်ကိုလက်ကလေးမပုံမိလို့ရှိရင်ဇက်လန်ကျိုးတတ်တဲ့အဖြစ်မျိုးကြုံရသေးတယ်ဒီလောက်ဒုက္ခရောက်တာကိုယ်အဝိဇ္ဇာကိုမသိနိုင်ကိုယ့်အနဲ့ကိုအစားတောက်တွေယူမစားတော့နိုင်တဲ့ဒုက္ခိတသတ္တဝါလေးတဲ့အဲ့ဒါလေးကိုကြည့်မိဘတွေမှာအဲ့ဒီဒုက္ခိတတရဝါလေးကြီးတန်းကြီးနဲ့တနာလိုက်တော့ဩဒုသာသမီးလေးကြီးစမ်းမအောင်လူရဲလို့ဖြစ်လာပြီဒါပေမဲ့လို့သူ့အတူယူငင်မစားတော့နိုင်သေးဘူးသူ့ပါးစပ်နဲ့သူမပြောနိုင်သေးဘူးအဲ့ဒီကလေးဘလောက်ဒုက္ခရောက်မလဲသူတို့မှာဒုက္ခိတတရဝါလေးကိုကြည့်ပြီးတော့ကရုဏာပြင်မစိုးပွားတယ်တဲ့ဘာပြင်မစိုးလဲအေးကရုဏာပြင်မစိုးအဲ့ဒီသားကလေးတွေသမီးကလေးတွေအချင်းကိုက်လည်းပဲငိုတာပဲဟောပလက်လန်တာခါးတွေပူကြောတွေညောင်းလို့ဟိုဘက်ဆောင်ကျင်လိုက်ပဲငိုရတာပဲဘာလောက်ကျင်လောက်ကျင်သူတို့လောက်ကျင်တာမှန်သမျှအမေအဖေကိုပြောနိုင်ကြရဲ့လားမပြောနိုင်ဘူးဖြစ်ကျင်တာမှန်သမျှငိုပြရတဲ့ဒုက္ခိတတရဝါလေးတဲ့ဟိုဘက်ဆောင်ကျင်လည်းပဲငိုပြဒီဘက်ဆောင်ကျင်လည်းငိုပြအမေအဖေစီလိုက်ကျင်လည်းပဲငိုပြနှုတ်ဆိုင်ရင်လည်းငိုပြအမေအဖေကျွန်တော်တို့မှာဒုက္ခရောက်တယ်ကျွန်တော်တို့နှုတ်စာပြီးကျွန်တော်တို့ကနှုတ်တိုက်ပါရဲ့လို့အဲ့ဒီသားလေးတွေမပြောနိုင်သေးဘူးနှုတ်ဆိုင်လည်းပဲငိုပြရတာပဲကိုပူရင်လည်းငိုပြခေါင်းကိုက်ရင်လည်းငိုပြဘယ်လိုပဲဖြစ်ဖြစ်ဖြစ်ချင်တာမှန်သမျှကိုတလုံးဒီသုံးငိုပြခြင်းဖြင့်တို့မိဘတွေကိုသိစေရတာဘာဖြစ်ချင်ပါတယ်လို့တို့ဆန္ဒကိုမတင်ပြနိုင်သေးဘူးတဲ့ဒုက္ခမရောက်ဘူးလားရောက်လားရောက်တယ်စားလို့လည်းမပြောနိုင်ဘူးဩအဲ့ဒီနိုးစာနေတဲ့ကလေးကနေပြီးတော့နိုးစာလို့ငိုတာအမေဘေးတွေကကိုပူလို့ငိုတဲ့ထင်မြန်ဩသူတို့ကိုကုသပေးဆင်းရဲဒုက္ခရောက်ပြန်ကိုပူလို့ငိုတာကိုနိုးစာလို့ငိုတဲ့ထင်သူတို့ဖြစ်တာမှန်သမျှဘာတကုမှမပြောပြနိုင်တဲ့ဒုက္ခိတတရဝါသေးတယ်လေငိုသင်ကြားလိုက်တာနဲ့မိဘတွေမှာဟဲ့ငါတို့သားလေးဘာများဖြစ်တယ်လဲဘာတွေများဆင်းရဲဒုက္ခရောက်နေတယ်လဲနိုးစာပြီးထင်မရဲ့ကိုပူလို့ထင်မရဲ့ဘိုင်းနာလို့ထင်မရဲ့စသည်ဖြင့်စကားမပြောတတ်တဲ့သားသမီးရဲ့မျက်နာကိုအကဲခတ်ပြီးတော့မိဘတွေကမပြုစုဘူးလားပြုစုလားအဲ့ဒီဒုက္ခိတတရဝါလေးတွေအရေးအကဲကြည့်ပြီးတော့ပြုစုနေတာမိဘရဲ့ကရုဏာတဲ့ဘာတရားတဲ့လဲမိဘရဲ့ကရုဏာတရားဦးဇင်းတို့တရားဓမ္မတွေငယ်ရွယ်စဉ်ကလေးတွေကိုမိဘတိုင်းမိဘတိုင်းဟာအဲ့ဒီလိုမျက်နှာရင်မြင်တကယ်စကားမပြောတတ်တဲ့ကလေးရဲ့မျက်နှာကိုအကဲခတ်ပြီးတော့ပြုစုကြတယ်လို့ပဲတဲ့ကိုမှမိအိုဖအိုကြီးတွေရှိတဲ့သားသမီးတိုင်းသားသမီးတိုင်းတို့ငယ်စဉ်တုန်းကတို့မိဘတွေဟာအဲ့ဒီလိုစကားမပြောတတ်တဲ့အရွယ်မှာတို့မျက်နှာအရင်အကဲခတ်ပြီးတော့တို့ကိုပြုစုခဲ့ကြတယ်ကိုပူတလားကောင်းကိုက်တလားဗိုင်းအောင်တလားနှုတ်ဆာတလားဘာတခုမှမပြောတတ်တဲ့ကလေးရဲ့မျက်နှာကြည့်ကိုပူလို့ထင်ပါရဲ့ကောင်းကိုက်လို့ထင်ပါရဲ့ဗိုင်းအောင်လို့ထင်ပါရဲ့နှုတ်ဆာလို့ထင်ပါရဲ့အရင်အချိန်အကဲခတ်ပြီးတော့ပြုစုလုပ်ကြွေးခဲ့ကြတယ်
အခုတို့မိအိုဖအိုကြီးတွေကိုငါတို့ကအဲ့ဒီလိုမျက်နှာရင်အ깨ခတ်ပြီးတော့ပြုစုကြသလားကိုယ့်ကိုယ်ကိုပြန်မဲပြီးတော့မကြည့်တင်ဘူးလားကြည့်တင်တယ်ကိုယ့်ကိုယ်ကိုပြန်မဲတင်တာတို့မိဘတွေကိုတို့အဲ့ဒီလိုအရင်ကခတ်မိရဲ့လားပြန်ပြီးတော့မဲကြည့်များသောအားဖြင့်ဦးစင်းတို့တရားဓမ္မတွေမိဘရဲ့မျက်နှာရဲ့မျက်နှာကဲကိုပြန်မခတ်မိတဲ့လူကမများဘူးလားများလားမိဘမေတ္တာကိုမေ့သွားကြတာတဲ့မိဘကကိုယ့်ကိုအဲ့ဒီလိုပြုစုခဲ့ဆိုငါတို့ရဲ့မိဘဟာဒီဓမ္မအမာရင်းနဲ့စားနိုင်ပါမလားအပြွန်လေးများစားကျင်သလားဓမ္မမို့ရင်အချိုကျသလားအချင်းကျသလားအခါကျသလားဒါတွေကျွေးနေလို့ဒီလိုပြောလိုက်လို့တို့မိဘမျက်နှာဘယ်လိုများဖြစ်သွားမလဲညှိုးငယ်နေသလားဝမ်းသာနေသလားစသည်ဖြင့်မိဘရဲ့မျက်နှာမျက်နှာကဲကိုပြန်ကပ်ပြီးတော့ပြုစုတဲ့သာသမီဆိုတာအင်မတန်ရှားပါတယ်တဲ့ဒီလိုစဉ်းစားကြည့်မိဘကကိုယ်ငယ်စဉ်တုန်းကတော့မပြောတတ်သေးတဲ့သာသမီဒုက္ခိတတရဝလေးရဲ့ငိုတန်ကြားလိုက်တာနဲ့ဦးဝဲလိုတစ်ချက်ငိုသာသမီရဲ့မျက်နှာအရေကက်ခတ်ပြီးတော့ပြုစုသလိုဒုံမိဘကိုဒုံအကက်ခတ်ပြီးတော့ပြုစုသလားကိုယ့်ကိုယ်ကိုပြန်မေးလိုအပ်လို့ရှိရင်ဦးစင်းတို့တရားတော်မတွေမပြုစုသင့်ဘူးလားပြုစုသင့်တယ်တကယ်ကိုပြုစုသင့်တာဘာဖြစ်လို့လဲဆိုတော့ဘဝလန်နှလုံးပကုံးလက်နဲ့တဲ့စကားမပြောတတ်တဲ့အချိန်မှာမိဘတွေဟာကိုယ့်အပေါ်ကိုကရုဏာတရားနဲ့စောင့်ရှောက်ခဲ့လို့တဲ့အဲ့ဒီကနေတဆင့်တက်ပြီးတော့သွားကြည့်သားတွေသမီးတွေကမသွားတတ်တဲ့အရွယ်ကနေပြီးတော့သွားနိုင်လာနိုင်အရွယ်ကိုရောက်ပြီသွားနိုင်လာနိုင်အရွယ်ကိုရောက်တဲ့အချိန်ကျတော့သွားနိုင်လာနိုင်တဲ့သားသမီးတွေကိုလေသားသွားတတ်လာတတ်အောင်လို့လမ်းလျှောက်သင်ပေးတာလည်းမိဘတွေပဲစကားပြောတတ်စားအချိန်မှာအဲ့ဒီသားသမီးတွေကိုမိဘတွေကစကားပြောသင်ပေးတယ်ဒါကိုမေးမေးခေါ်တယ်ဒါကိုဖေးဖေးခေါ်တယ်ဒါကိုတော့ဦးဦးခေါ်တယ်စသည်ဖြင့်ဒီသားသမီးလေးတွေစကားပြောတတ်အောင်ဘသူကအရင်ဆုံးသင်ပေးလဲမိဘတွေကသင်ပေးတာသူများတွေသင်ပေးတာဟာနောက်မှကျောင်းကဆရာဆရာမတွေသင်ပေးတာနောက်မှကျောင်းကယဟန်တန်ကတွေသင်ပေးတာနောက်မှအရင်ဆုံးသင်ပေးတဲ့ဆရာသည်မိဘပဲတဲ့ဒီမိဘတွေကနေပြီးတော့ဒီသားသမီးတွေကိုစကားပြောတတ်အောင်လဲသင်ပေးခဲ့တဲ့ယိုသေးတိုင်းသူတွေကိုယိုသေးတတ်အောင်လဲပဲသင်ပေးခဲ့တဲ့ဇာပေတွေကိုသင်ပေးတတ်တဲ့ဟောဒီလောကကြီးထဲမှာသိတဲ့သိခိုက်တာတွေကိုလည်းသင်ပေးခဲ့တဲ့အိမတန်လောကတတတ်တဲ့တာတော့အိမတန်လောကတဤလောကကြီးကိုတတ်သေးတာတော့ညွန်ပြကြသူတွေဟာမိဘတွေပဲသားတို့သမီးတို့ဟောဒီလိုပုဂ္ဂိုလ်မျိုးတွေမပေါင်းကြနဲ့အဲ့ဒါလူဆိုးလူမိုက်တွေသူတို့နဲ့ပေါင်းရင်မင်းတို့ဇင်းရဲဒုက္ခရောက်မယ်ဒီဘဝမှာလည်းဖန်စီချုပ်နှောင်ခံလို့အတမလုံးမှာလည်းပဲအပယ်ပုံမီဒုက္ခတိမကောင်းတဲ့ဘဝတွေကိုရောက်ကြလိမ့်မယ်။ဟောဒီပုဂ္ဂိုလ်တွေကတော့ပေါင်းကြသိကြဒီပုဂ္ဂိုလ်တွေကလူလိမ့်မပညာရှိတဲ့သူတို့နဲ့ပေါင်းရင်မင်းတို့မှအသိဉာဏ်ဘုဒ္ဓတာတွေတိုးပြီးတော့ဒီဘဝမှာလည်းပဲလူတကာချီးမွမ်းမှုခံရမယ်။သံသရာမှာလည်းပဲလူပြည်နတ်ပြည်ကောင်းတဲ့ဘဝတွေရောက်နိုင်မယ်စသည်ဖြင့်ပေါင်းသိတဲ့ပုဂ္ဂိုလ်မပေါင်းသိတဲ့ပုဂ္ဂိုလ်သွားသိတဲ့လမ်းမသွားသိတဲ့လမ်းမိဘတွေကအရင်ဆုံးညွန်ပြကြတဲ့အတွက်မိဘဆိုတာလက်ဦးဆရာမိဘဆိုတာဘာဆရာလဲလက်ဦးဆရာကဲလိုက်ဆိုကြည့်သာသမီပေါ်မှာသာသမီပေါ်မှာမိဘဟာမိဘဟာလက်ဦးဆရာဖြစ်လေသည်ဆရာဖြစ်လေသည်သာသမီပေါ်မှာသာသမီပေါ်မှာမိဘဟာမိဘဟာလက်ဦးဆရာဖြစ်လေသည်ဆရာဖြစ်လေသာသမီပေါ်မှာမိဘဟာလက်ဦးဆရာဖြစ်လေသည်ဆိုလိုက်ပါသာသမီပေါ်မှာမိဘဟာလက်ဦးဆရာဖြစ်လေသည်သာသမီပေါ်မှာမိဘဟာလက်ဦးဆရာဖြစ်လေသည်သာသမီပေါ်မှာမိဘဟာလက်ဦးဆရာဖြစ်လေသည်သာသမီးပေါ်မှာမိဘတွေဟာနောက်ဆရာလားလက်ဦးဆရာလားအေးလက်ဦးဆရာမိဘတွေကဟောဒီသာသမီးကိုစကားပြောတတ်တဲ့အချိန်ကစပြီးတော့စကားပြောတတ်အောင်စပြီးတော့သင်ခဲ့တာအဲ့ဒီလိုသင်ပေးခဲ့တဲ့မိဘဟာကိုယ့်အတွက်ကျေးဇူးမကြီးဘူးလားအဲ့ဒီကျေးဇူးကြီးတဲ့မိဘတွေကိုသာသမီးတွေအရွယ်ရောက်လာတော့ခမားကြီးကဘာနားလဲလို့လဲစသည်ဖြင့်တချို့တွေမှာခံပြောတတ်ကြတယ်ဒီမိဘတွေသင်ပေးလို့ဒီပါဇက်နဲ့စကားပြောတတ်အဲ့ဒီစကားပြောတတ်တဲ့ပါဇက်နဲ့ဒီမိဘတွေကိုကိုယ်အရွယ်ရောက်လာတဲ့အချိန်ကျတော့ခမားကြီးဘာနားလဲလို့လည်းစသည်ဖြင့်မပွင့်မရမိဘတွေကိုခံပြောကြတယ်ဆိုတာတွေဟာဒီလောကမှာမရှိဘူးလားရှိလားရှိပါရဲ့ဗျာအဲ့ဒီသာသမီတွေဟာလေဒ
ဒေဝဒတ်တဲ့အဇာတတ်တဲ့မိုက်တဲ့သာသမီတဲ့ဘသူတဲ့မိုက်လေအဇာတတ်တဲ့မိုက်တဲ့ဦးဇင်းတော်ဒကာမတွေတချို့ရှိတယ်ကိုမိဘကကို့အပေါ်ကောင်းတယ်ဟောလူပြောအပြောဘဝမလို့မသိသေးရင်ထားအောင်ကိုကိုယ်တိုင်အိမ်တော်ရသားကြသာသမီတွေမွေးလာပြီးရလာတဲ့သာသမီတွေချစ်လိုက်တာတောင်းနေတာပဲဒါပေမဲ့ကို့မိဘကိုပြန်ပြီးတော့တတိမရကြဘူးတဲ့ကိုကိုယ်တိုင်အိမ်တော်ကြလို့သာသမီတွေရပြီးကိုသားသမီးလည်းပဲချစ်လိုက်တာတုံနေတာပဲကိုသားသမီးချစ်ရကောင်းမှသိအဲ့ဒီချိန်မှာဒုံမိဘဟာဒို့ကိုဒီလိုချစ်ပြီးဒီလိုပြုစုခဲ့မှာပဲဒီလောက်တောင်အရေးပြက်ခံပြီးဒို့ကိုထိန်ထိန်ဆောက်ရှောက်ခဲ့ရမှာပဲလို့မိဘအပေါ်မှာမေတ္တာတုံ့ပြန်မှုဝေးတော့ကိုသားသမီးကိုချစ်တဲ့မိဘကိုပြန်မကြည့်တဲ့သားသမီးတွေဟောဒီလောကမှာတပုံကြီးပါပဲတဲ့အဲ့ဒီသားသမီးမျိုးသည်ဘုသူ့ချက်မိုက်လေအဇာတတ်ချက်မိုက်တယ်ဦးဇင်းတော်ဒကာရမတွေအဇာတတ်ကလေသူသားသမီးရတဲ့အချိန်မှာသူမိဘမေတ္တာကိုသူပြန်ပြီးတော့သိတယ်အာဃာရဝအဇာတတ်ဘယင်နန်းတော်မှာအမတ်တွေချမ်းရမ်းပြီးတော့ညီလာခံတပင်းစင်ရင်ကျင်းပနေတဲ့အချိန်အဲ့ဒီအချိန်မှာအဇာတတ်ထံကိုသဝန်လွားနှစ်ဆောင်ရောက်လာတယ်တဲ့ပထမရောက်လာတဲ့သဝန်လွားကရှေ့မှာဒုထောက်ပြီးတော့ဖတ်တယ်အဇာတတ်အရှင်မင်းမြတ်ဘုရားအရှင်မင်းမြတ်ရဲ့တောင်ညာစန္ဒမိဘရားကြီးတန်ကနေပြီးတော့အရှင်မင်းမြတ်အတွက်သားတော်လေးတပါးမွေးဖွားပေးလိုက်ပါတယ်အဇာတတ်ဘယင်မင်းမြတ်အတွက်ဘာမွေးဖွားပေးလိုက်လဲသားတော်လေးတပါးတောင်ညာစန္ဒမိဖုရားကြီးကနေသားတော်လေးတစ်ပါးမွေးဖွားပေးလိုက်တဲ့သမွန်လွန်လည်းပါကြလိုက်ရောအဇာတတ်ဘယင်မင်းမြတ်ပလင်မော်ကနေပြီးတော့ချစ်ခင်တဲ့မေတ္တာဓာတ်တွေတစိမ့်စိမ့်ပြဖွားပြီးတော့အော်သူ့သားလေးကိုတန်းနိုင်ရင်ပြေးတော်ကြည့်လိုက်ခြင်းနဲ့ဟောဒီညီလာခံတပင်ကနေပြီးတော့အဲ့ဒီလောက်တောင်ချစ်မေတ္တာတွေပွားလာတဲ့အချိန်ကျတော့သူစဉ်းစားကြည့်တယ်အော်တဲ့ကြည်စမ်းပါဦးငါသားလေးမျက်နှာငါမမြင်သေးဘူးငါအဲ့အတွက်မိဖုရားကြီးကနေသားတော်လေးတစ်ပါးမွေးဖွားပေးလိုက်တဲ့တည်ကြာယုံရှိသေးတယ်ငါခန္ဓာကိုယ်တကုံတုံးကိုစိတ်သွာလာအောင်ငါမှာချစ်မေတ္တာတွေဖြစ်သွားတယ်ဒီတော့ငါကငါသားသမီးအပေါ်ချစ်တယ်လို့ပဲငါရဲ့ဖခင်ဗိမိတာရဘယင်မင်းမကလည်းငါအပေါ်ချစ်မှာပဲအဲ့ဒီလိုတခါတဲ့မိဘကိုပြန်လဲတွေးမိတဲ့စိတ်လည်းဖြစ်လာရောမေတော်ဘုရားတန်အပြည့်သွားပြီးတော့မေတော်ကျွန်တော်ငငယ်တုန်းကသားတော်ကိုလေဖခင်ဗိမိတာရဘယင်ကချစ်ရဲ့လားလို့မေးလိုက်တဲ့အခါကျတော့မိုက်လိုက်တဲ့သားတော်မင်းဘယ်လိုပြောတာလဲမင်းငငယ်တုန်းကမင်းရဲ့ဖခင်ကမင်းကိုဘယ်လောက်တောင်ချစ်လဲဆိုလို့ရှိရင်သားရဲ့လက်မနူနာယောခုနာယောကပေါက်နေတဲ့အခါအဲ့ဒီခုနာယောကကပြည်ရစားပြီးတော့ကြိုက်လွန်းအားကြီးလို့သားကတငုံငုံနဲ့ဖြစ်နေတဲ့အချိန်ဟာခင်ဗိမိသားရဘယင်မင်းမြတ်ကငါသားလေးလက်မပေါင်းနေတဲ့ခုနာယောကသက်တာပါစေရောအကိုက်ပြောက်ပါစေဆိုတဲ့ဆန္ဒနဲ့သားရဲ့အဲ့ခုနာပေါင်းနေတဲ့လက်ကြီးပြိမဲ့နေတဲ့လက်ကြီးကိုအာကရွင်းထဲမှာငုံထားပြီးတော့မင်းကိုသက်တာရရအောင်လုပ်ပေးရှာတယ်အဲ့ဒီလိုနဲ့သားကိုပွေ့ချီပြီးတော့အငွေလေးပေးအဘုဒ္ဓပေးပြီးတော့အကိုက်သက်တာအောင်အာဇရွေးနဲ့ငုံထားတဲ့အချိန်မှာပဲသားလက်ကနူခူနာယောဂါကနေပြီးတော့ပြည်တွေပေါက်ကြလာတဲ့အချိန်ငါကပါဇတ်ဟပြီးထွဲထုံလိုက်တဲ့အချိန်ငါသားလေးလည်းအေးပြီးတော့ပြန်ကြိုက်နေအောင်ပဲမထူးပါဘူးဆိုပြီးတော့သားရဲ့လက်ကိုငုံထားရင်းနဲ့အဲ့ဒီလက်ထဲပါဇတ်ထဲပေါက်ကြလာတဲ့ပြည်တွေကိုအာဇရွေးနဲ့မျိုးချခဲ့တဲ့အဲ့ဒီလောက်အထိမင်းကိုမင်းရဲ့ဖခင်ကချစ်တာတဲ့မိဘမေတ္တာမကြည်ဘူးလားကြည်လားအဲ့ဒီလိုနဲ့ကြားလိုက်ရောငါမပြီးဖခင်ကိုထောင်သွင်းအချင်းချပြီးတော့ခြေမဝတာခွဲစာမိရှာစားတွေနဲ့ပြက်ပြီးတော့ရှာမိခဲမှာกินစေအမိတ်ချခဲ့တာမားပြီဆိုပြီးတော့မှချက်ချင်းအမိတ်တော်ကိုပြင်းတဲ့ငါရဲ့ဖခင်ကိုလေထောင်သွင်းအချင်းချကြတဲ့ဘဝကနေအခုချက်ချင်းလွတ်စေမိဘမေတ္တာကိုမြင်လိုက်တဲ့အချိန်မှာဦးဇင်းတို့ဒကာဓမ္မတွေအဇာတတမပြင်းဘူးလားပြင်းလားပြင်းပါရဲ့ဗျာဒါပေမဲ့ဒုတိယသဝန်တော်ရောက်လာခဲ့တယ်အဇာတတရှင်မင်းမြတ်ရှင်မင်းမြတ်ရဲ့ဘာသမီးတော်ဗိမိတာရဘယင်ကြီးခြေဘဝကိုတားခွဲပြီးတော့စားရည်နဲ့သိကရှာမိခဲမှာกินလိုက်တဲ့အတွက်ကြောင့်နိုင်ရွာစံကံတော်ကုန်သွားပါပြီမိဘကျေးဇူးကိုသိလို့ဆက်ခြင်းတဲ့အချိန်မှာမိဘရှိသေးရဲ့လားမရှိပါဘူးမိဘမရှိတော့ဘူးတဲ့အဲ့ဒီတော့လေအာဇာရတဘယင်ဟာသူ့သားသမီးရတဲ့အချိန်မှာသူ့သားသမီးသူချစ်တယ်လို့ငါမိဘငါချစ်မှာပဲဆိုတဲ့အသိစိတ်တလေးပြန်ဝင်ပြီးတော့မိဘကိုလှုပ်ပေးခဲ့တယ်မိဘကအသေးဥသွားတဲ့အတွက်သူ့ကျေးဇူးဆက်ခြင်းလို့ဆက်ခွင့်မရတော့ဘူး
ူးတဲ့ဒါကြောင့်ကိုမမိဘဘာဟုကြီးတွေရှိပါလေနဲ့ကိုသားသမီးရတဲ့အချိန်မိဘမေတ္တာကိုပြန်လဲမမြင်တတ်ဘူးဆိုရင်ဒီသားသမီးဟာအာဇာတသတဲ့မိုက်တဲ့သားသမီးတဲ့အဲ့ဒီလိုသားသမီးမျိုးတွေဟောဒီလောကမှာများနေရင်မိဘတွေဒုက္ခမရောက်ဘူးလားရောက်လားမရောက်ပါဘူးဗျရောက်တယ်အခုအဇာတတကမှသူ့မိဘကိုတရိယာသေးတယ်ဒါပေမဲ့တရိယာတဲ့အချိန်မှာမိဘကြီးမရှိတော့တဲ့အတွက်သူ့မယ်လို့ပင်ဂျေဇုဆက်ခြင်းတော်လည်းပဲမိဘဂျေဇုဆက်ခွင့်ရသေးရဲ့လားမရတော့ဘူးဒါကြောင့်ဦးဇင်းတို့တက္ကရာကမတွေမှာလည်းပဲလေမိဟောဘာဟိုကြီးတွေရှိနေသေးတယ်ဆိုလို့ရှိရင်ဩငါတို့မိဟောဘာဟိုကြီးတွေငါတို့ငယ်စဉ်ကငါတို့ကိုဒီလိုပြုစုခဲ့တာစောင့်ရှောက်ခဲ့တာတို့ပြုစုစောင့်ရှောက်တော့ငါတို့လူဖြစ်လာတာဒီမိအိုဘအိုတွေငါတို့ပြန်လဲယေရှုဆက်ရမယ်လို့မိဘယေရှုအထူးသိမြင်ပြီးတော့ပြန်မဆက်တင်ဘူးလားဆက်တင်လားဆက်တင်ပါရဲ့ဆက်တင်နေဒါကြောင့်မြတ်စွာဘုရားရှင်ကမြတ်မတိမာတံပိတရပုပ္ပါစရိယတိဟုတ်စရိဧကဝိညာဉ်တော်များအိုချင်းသားတို့မာတာပိတရမိခင်ဘာခင်ယေရှုရှင်တို့ကိုပုပ္ပါစရိယတိလက်ဦးစရာတို့ဝေလဲပဲဩဇရေဘုရားသစွာရိယာတို့ကောင်းစွာမသွေမိတ်ဆိုတော်မူကြလေကုန်တည်းယန္တော်များဟုจิตတို့မိခင်ဖခင်ဒီကသာသမီးတဲ့အပေါ်မှာတော့လက်ဦးဇရာတွေပဲတဲ့အဲ့ဒီလက်ဦးဇရာဖြစ်တဲ့သာမိဘတွေကသာသမီးတွေအပေါ်မှာမသွားနိုင်မလာနိုင်အချိန်ကရုဏာပြမစူပွားကြသလိုသွားနိုင်လာနိုင်စကားပြောနိုင်တဲ့အချိန်ကစားပြီးတော့ဟောတို့သွားလေသွားနိုင်ပြီဟဲ့တို့သမီးလေသွားနိုင်ပြီဟဲ့တို့သားလေစကားပြောတတ်ပြီဟဲ့တို့သမီးလေစကားပြောတတ်ပြီဟဲ့ဆိုပြီးတော့သွားနိုင်လာနိုင်စကားပြောနိုင်တဲ့အချိန်မှလေကိုသားသမီးလေအကျိုးအကန့်အပင်အစွန်းအားလေးမဟုတ်ဘူးတို့သားကလေးရဲ့နားလေကြားတဲ့စကားလေပြောတတ်တယ်မျက်စိလေးလည်းကောင်းတယ်ခြေထောက်လေးလက်တွေလည်းတန်ပါတယ်ဟဲ့ဆိုပြီးတော့သားသမီးတွေပြေဆုံးလာတာလေးတွေကြည့်ကြည့်ပြီးတော့မိဘတွေမှာမုဒိတာပြင်မစူပွားတယ်ပြေဆုံးလာတဲ့အချိန်မှာဘာပြင်မစူပွားလဲမုဒိတာပြင်မစူပွားတယ်တပြင်းပြင်းနဲ့သားတွေသမီးတွေကအကြောင်းတွေတက်ပြီးတော့စားတွေသင်းအကြောင်းကဘုရားရှိခိုးတွေသင်ပေးလိုက်လို့အိမ်မှာပြန်ဆိုပြမိဘတွေရဲ့မျက်နှာမှာပြုံးရွှင်နေတာပဲတို့သားကလေးလိမ်မာလိုက်တာတို့သမီးကလေးလိမ်မာလိုက်တာဒါကြောင့်သားယောက်ျားလေးမွေးပွားတဲ့မိဘတွေဆိုရင်အနာကလှမ်းမြော်ပြီးတော့ဟောဒီသားသမီးလေးတွေကိုငါတို့သည်အချိန်တန်ရင်ရှင်ပြုတ်ပေးရအောင်မယ်သင်္ကန်းလေးတွေဝတ်ပေးရအောင်မယ်ကျိုးတင်မျော်လင့်ချက်တွေနဲ့ဝမ်းမသာဘူးလားသားကြလားဘာဖြစ်မစိုးလဲငူတိတာဖြစ်မစိုးတဲ့အဲ့ဒီကနေသားသမီးတွေအတန်းပညာတဲ့တဏ္ဍာမိတဏ္ဍာအောင်တဏ္ဍမိတဏ္ဍအောင်နဲ့အောင်နဲ့ကိုသားသမီးတွေရဲ့အောင်မြင်မှုကိုကြည့်ပြီးတော့မိဘတွေမှာဝမ်းသာလိုက်တာတချို့တချို့သားသမီးတွေကိုမိဘတခြားသူတွေကနေပြီးတော့လေနေသားလေးတော်လိုက်တာနေသမီးလေးတော်လိုက်တာသာပေပညာလက်တဲတော်တာပဲယဉ်ကျေးလိုက်တဲ့သားသမီးတွေယဉ်မှယဉ်ကျေးလက်ရှိတယ်ဟဲ့သူများတွေကချီးကျူးရင်မိဘတွေမှာအော်တို့သားလေးသမီးလေးတော်လိုက်တာကြီးစံမိဘကုံကိုတက်စေတဲ့သားသမီးပဲအင်မတန်မိဘတွေမှာလည်းဝမ်းမြောက်ဝမ်းသာဂုဏ်ယူကြတယ်တဲ့ဒီလိုနဲ့သားသမီးတွေလူလားမြောက်ပြီးတော့လေပညာတွေစုံပြီးတော့အလောအကင်တွေရတဲ့အချိန်အထိမိဘတွေမှာတစ်မျိုးပြီးတစ်မျိုးတိုးတက်သွားတဲ့သားသမီးတွေအတွေ့ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့မုဒိတာပြင်မစူပွားကြတယ်တဲ့အဲ့ဒီမုဒိတာပြင်မစူကနေပြီးတော့သားသမီးတွေဟာအချိန်တန်တော့အိမ်တော်ရတာကြမယ်အလောကင်တွေနဲ့ပြည့်စုံပြီကိုချင်တော့ဘောကိုယက်တည်နိုင်ပြီကိုနဲ့ကိုချင်နဲ့လောက်ကန်ပြီးတော့ဘဝကိုယုံခံနိုင်ပြီစားတော့နိုင်ပြီဒီအချိန်ရတော့အိမ်တော်ရတာကြအိမ်တော်တွေပြုတ်ကြတော့မိဘတွေဟာသားသမီးတွေအပေါ်မှာဥပိ္ပခာပြင်မစူပွားတယ်တဲ့။ဘာပြင်မစူပွားလဲ။ဥပိ္ပခာပြင်မစူ။သာသမီးတွေကမိမိတို့တသက်လုံးဘဝလည်းနှလုံးပါခေါင်းလည်းနဲ့တဲ့ကလူပြစ်အောင်ကျွေးမွေးတောက်တင်ပညာတွေသင်ပေးလိုက်လို့ပညာတတ်အလောက်ကိုင်းတွေလည်းရ။အဲဒီလိုရသွားတဲ့အချိန်ကျတော့သာသမီးတွေအပေါ်မှာမိဘတွေကကြည်စံ။တို့သင်ပေးလိုက်လို့ဟောမှာပညာတွေလည်းတတ်ပြီးအလောက်ကိုင်းတွေလည်းရပြီးသူ့ဘဝသူ့ဝမ်းသူ့ကြောင်းနိုင်ပြီဒီအချိန်ရောက်ပြီဆိုတော့ငါတို့လေသူတို့ကိုငယ်ငယ်တုန်းကလို့တော့ပူပင်ကြောင်းကြစရာမလိုတော့ဘူးသူ့အော့သူ့ဆိုင်နိုင်ပြီသူ့ဝမ်းကိုသူ့ကြောင်းနိုင်ပြီသူ့မိသားစုသူ့ရှာကျွေးနိုင်ပြီဟဲ့ဆိုပြီးတော့ဒီအချိန်ငါတို့ခိတ္တနာလို့ရပြီဆိုပြီးတော့ကိုဝမ်းကိုကြောင်းနိုင်တဲ့သားသမီးတွေအပေါ်မှာမိဘတွေကဩပိ္ခာပြင်မစို့ပွားတယ်တဲ့ဒီတော့ဥစ္စတော်တရားဓမ္မတွေမိဘတွေဟာဝမ်းထဲမှာနေတုန်းမှာမေတ္တာပြင်မစို့ပွားတယ်
ဝေဝါပိကာဇမသွားနိုင်မလာနိုင်မပြောနိုင်မစုံနိုင်ဒုက္ခိတအရွယ်လေးမှာကရုဏာပြင်မစုပွားတယ်တပြင်းပြင်းနဲ့တိုးတက်လာတဲ့ပညာတွေတက်မြောက်လာတဲ့ပြည့်စုံလာတဲ့ရုပ်ရည်အစဉ်တွေလှပလာတဲ့သာသမီတွေကိုကြည်ကြည်ပြီးတော့မိဘတွေကမုဒိတာပြင်မစုပွားတယ်ပညာတွေတက်ကိုယ့်လက်ကိုယ်ချင်းနဲ့လောကိုင်းစားတော့နိုင်အိမ်တော်ရတာကြပြီဆိုတော့ဥပေက္ခပြင်မစုတဲ့အချင်းအလိုက်ပြင်မစု၄ပါးမပွားဘူးလားပွားလားပွားပါဗျာဒါကြောင့်မလို့လိုက်ဆိုကြည့်သာသမီပေါ်မှာသာသမီပေါ်မှာမိဘဟာမိဘဟာမြတ်မာများနဲ့တူလေသည်မြတ်မာများနဲ့တူလေသည်ဆိုလိုက်ပါသာသမီပေါ်မှာမိဘဟာမြတ်မာများနဲ့တူလေသည်သာသမီပေါ်မှာမိဘသာသမီတွေအပေါ်မှာမိဘတွေဟာမြမကြီးတွေနဲ့တူနေတယ်မြမစိုးလေးပါအမြဲပွားတဲ့အတွက်ကြောင့်မို့လို့မြမကြီးတွေနဲ့တူနေတဲ့အဲ့ဒီမိဘတွေဟာသာသမီတွေအပေါ်မှာကျေးဇူးမကြီးဘူးလားကြီးလားကြီးပါဗျာကျေးဇူးကြီးတဲ့အတွက်ဦးဇင်းတို့တက္ကရာကမတွေသာသမီတွေကလေပင်ပင်ပန်းပန်းနေဝဲကိုသွားနိုင်ငံရာချားကိုသွားပြီးတော့ချွေတီတီကြအလုံးလုံးရလာတဲ့ပစ္စည်းဥစ္စာတွေအထောက်တိုက်ရှေ့မှာပုံပြီးတော့အမေတို့အဖေတို့အဲ့ဒီပစ္စည်းဥစ္စာတွေသားတို့သမီးတို့ကကတော့ပါတယ်ပူဇော်ပါတယ်ဒါတွေကိုယူပြီးတော့သုံးဆောင်ကြပါခံစားကြပါလို့အဝေးကနေပင်ပင်ပန်းပန်းရှာပွေလာတဲ့ပစ္စည်းဥစ္စာတွေကိုထိုင်ကြော့ပြီးတော့မိဘတွေကိုကျွေးအဲ့ဒီလိုလှုပ်ကျွေးပူဇော်တဲ့ပူဇော်အထူးကိုမိဘတွေဟာဦးဇင်းတို့တရားတော်မှာမခံနိုင်ဘူးလားခံနိုင်လားခံနိုင်တယ်ဒါကြောင့်မြတ်စွာဘုရားရှင်ကယမတိမာတာပိတရောပௌပါစရိယတိဝௌစရိအာဝနိယသဗုဒ္ဓံနံပဇာယအနုကမ္ပကံဧကဝေယံတော်မြတ်ဥစ္စသတို့မာတာပိတရောမိခင်ပါခင်ကျေးဇူးရှင်တို့သည်ဗုဒ္ဓံသာသမီတို့၏အာဝနိယသအဝိမပင်မန်စွာဆောင်ယူလာတဲ့ပေစီဥစ္စာအပြားပြားကိုဘူဇောခြင်းငါတဲ့ပဲခံယူတော်မူတိုက်ကြပါပေကုန်၏တဲ့မိဘတွေဟာသာသမီတွေဘလောက်ရဝဲကနေသက်ဆောင်လာတဲ့ဇီဝဥစ္စာပစ္စည်းဥစ္စာဖြစ်ပါစေအဲ့ဒါကိုအမြင့်သားခံပြီးတော့သာသမီတွေလှုပ်ကြွေးပူဇော်သမျှခံယူစားတော့ထိုက်သူတွေပါတဲ့ဒါကြောင့်လိုက်ဆိုကြည့်သာသမီပေါ်မှာသာသမီပေါ်မှာမိဘဟာပူဇော်ခြင်းငါထိုက်လေသည်သာသမီပေါ်မှာသာသမီပေါ်မှာမိဘဟာဘူဇောခြင်းငါထိုက်လေသည်ဘူဇောခြင်းငါထိုက်လေသည်သာသမီပေါ်မှာသာသမီပေါ်မှာမိဘဟာဘူဇောခြင်းငါထိုက်လေသည်ဘူဇောခြင်းငါထိုက်လေသည်ဆိုလိုက်ပါသာသမီပေါ်မှာမိဘဟာဘူဇောခြင်းငါထိုက်လေသည်သာသမီပေါ်မှာမိဘဟာဘူဇောခြင်းငါထိုက်လေသည်သာသမီပေါ်မှာမိဘအဲသာသမီတွေအပေါ်မှာမိဘတွေဟာဘယ်လိုနီးနဲ့ပူဇော်ပူဇော်ပူဇော်ခြင်းငါထိုက်ပါလေအဲ့ဒါမြတ်စွာဘုရားရှင်ကဘလောက်တောင်ညွှန်ပြလဲဆိုရင်လေအဲဧကေနဘေကဝေအန္တေနမတရံပရိဟရိယဧကေနအန္တေနပိတရံပရိဟရိယလဝေပကတပေပကုံတက်မှာအမေကိုတင်ထားလက်ရတပေပကုံတက်မှာအဖကိုတင်သားခင်ကိုတင်ထားပြီးတော့အမေတို့ဘယ်တို့ဒီပေါ်မှာပဲအမြဲတမ်းနေကြကြည်ကြီးကျွန်ငယ်စွန့်ညင်တော့ဟောဒီပေါ်မှာပဲစွန့်ချဟောဒီပေါ်မှာပဲရေချိုဟောဒီပေါ်မှာပဲထမင်းစားကျွန်တော်ကဘဲဘဲပကုံးပေါ်အမေတင်တာညာဘဲပကုံးပေါ်အဖေတင်တာပြီးတော့တသက်လုံးလုံးကျွေးပါမယ်လို့ပြောပြီးတော့လုံကျွေးတာတောင်မှမိဘကျေးဇူးကိုကျင်းအောင်ဆက်နိုင်တယ်လို့မခေါ်သေးပါဘူးတဲ့ဒါကြောင့်မလို့ဦးဇင်းတို့တရားတော်မတွေမိဘတွေကသာသမီတွေဘယ်လိုပဲပင်ပန်းကြီးစွာရှာဖွေလို့ရတာတဲ့ပင်စည်းဥစ္စာတွေနဲ့ထိုင်ပြီးတော့ပူဇော်လုံကျွေးလုံကျွေးအဲ့ဒီပူဇော်မှုလုံကျွေးမှုမှန်သမျှကိုခံတိုက်ပါတော့အောင်ကိုပဲကျေးဇူးတရားကြီးမားလှတယ်တဲ့မိဘတွေကစိတ်ယုံမှန်တဲ့သာသမီတွေကိုငယ်စဉ်ကမကောင်းတဲ့ဘက်ညွန်ပြသာသမီတွေဒုက္ခမရောက်ဘူးလားရောက်မလားရောက်ပါဗျာမိဘတွေကအဲ့ဒါငယ်စဉ်တည်းကကောင်းရဘက်ကိုညွန်ပြသွန်သင်ခဲ့လို့မိမိတို့မှလူကောင်းသူကောင်းဘဝကောင်းလေးတွေနဲ့နေနိုင်ကြတာတဲ့ဒါကြောင့်မလို့သာသမီတွေအပေါ်မှာမိဘတွေဟာပူဇော်သူကိုခံတိုက်တယ်လို့ပဲပဇာယအနုကမ္ပကံဘေကဝေယံတော်မြတ်ဦးจิตတော်
မာတာပိတရောမိခင်ပါခင်ကျေးဇူးရှင်တို့သည်ပဇာယသာသမီးကိုအနုကမ္မကံအစဉ်တနာဆောင်ရောက်တတ်ကြလေကုန်၏တဲ့မိဘတွေဟာသာသမီးတွေကိုအစဉ်တနာဆောင်ရောက်တတ်တယ်တဲ့သာသမီးဒုက္ခရောက်မှာကိုလွန်လားတဲ့မိဘဆိုတာမရှိဘူးသာသမီးတွေဒုက္ခရောက်တဲ့အခါတိုင်းအခါတိုင်းမှာမိဘတွေဟာအင်မတန်တနာတဲ့ကရုဏာပွားပြီးတော့ဆောင်ရောက်ကြတယ်တဲ့တခါတော့ကရန်ကုန်မှာဦးဇင်းတို့တခါကြီးတယောက်နဲ့တွေ့ဟုတ်တော်တော်ကြာခဲ့တဲ့နှစ်တွေတုန်းကပေါ့လူတွေအင်မတန်ငတ်ဖို့ခေါင်းပါဒုက္ခရောက်နေတဲ့အချိန်မှာသူကဘာလာလျှောက်လဲဆိုတော့တပည့်တော်သာသမိတွေငတ်နေတာကိုတော့တပည့်တော်ထိုင်မကြည့်နိုင်ဘူးဗျာတဲ့သာသမိတွေမစားရမတော့ရဘူးငတ်ပြီဆိုရင်တော့ဓမြတိုက်ကျွေးတင်လဲကျွေးမှာပဲခိုးကျွေးတင်လဲကျွေးမှာလူတက်ကျွေးတင်လဲကျွေးမှာပဲဗျာကိုသာသမိငတ်နေတာတော့မကြည့်နိုင်ဘူးတဲ့အဲ့ဒီလိုပြောလိုက်တယ်ဆိုတာဦးဇင်းတို့တရားတော်မှာတည်းသာသမိအပေါ်မှာမသနာပဲနဲ့ပြောတာမဟုတ်ဘူးသနာကရုဏာနဲ့ပြောတာတဲ့ဒါကြောင့်မိဘတွေဟာသာသမီတွေအပေါ်မှာအင်မတန်သနာညာတာစောင့်ရှောက်တယ်ကိုယ်ငတ်ခံပြီးတော့အဲတရိษံမိဘတွေတောင်အံကျွေးကြတယ်တဲ့ဒါရင်မကသေးပါဘူးဦးဇင်းတို့တရားဓမ္မတွေဒါကြောင့်တော့မိဘတွေဟာလယ်တော်ရာတော်ကိုအလုံသွာအဲ့ဒီလယ်တွေရာတွေရေစက်တွေထဲမှာငားတွေဘားတွေတွေ့တဲ့အခါအော်ဒီငားတွေဘားတွေကိုတို့ဒါမဲ့ပြတ်မဲ့ဖမ်းယူမဲ့အဲရောက်ရင်တော့သာသမိတွေကျွေးလိုက်မယ်ဆိုပြီးတော့လေကိုမပါဏာတိပါဒသုတ်သက်တဲ့အကုသိုလ်အဖြစ်ခံပြီးတော့သာသမိတွေကိုမိဘတွေကကျွေးကြတာတဲ့ဒါကြောင့်ကိုအကုသိုလ်အဖြစ်ခံပြီးတော့သာသမိတွေပေါ်မှာရှာပွေကျွေးမွေးတယ်စောင့်ရှောက်တဲ့အတွက်မိဘဆိုတာသာသမိတွေကိုအစဉ်တနာညာတာစောင့်ရှောက်တတ်သူတွေတဲ့လိုက်ဆိုကြည့်ပါသာသမိပေါ်မှာသာသမိပေါ်မှာမိဘဟာမိဘပဏာညာတာစောင့်ရှောက်သည်သာသမီပေါ်မှာမိဘဟာပဏာညာတာစောင့်ရှောက်သည်သာသမီပေါ်မှာမိဘဟာပဏာညာတာစောင့်ရှောက်သည်ဆိုလိုက်ပါသာသမီပေါ်မှာမိဘဟာပဏာညာတာစောင့်ရှောက်သည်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 အဲသာသမီးတွေအပေါ်မှာမိဘတွေကအမြဲတမ်းသနာတဲ့ညာတာတဲ့စောင့်ရှောက်ကြတယ်ဒါဦးဇင်းတို့မြတ်စွာဘုရားရှင်လက်ထက်တုန်းကဘေကုဏီမာလေးတဦးလူဝတ်ကနေပြီးတော့ကိုယ်ဝင်လေကိုယ်ဝင်ပါသွားတယ်ပေါ့ကိုယ်ဝင်ရနေတာမသိဘဲနဲ့ရဟမဝုတ်လိုက်ရဟမလည်းဝုတ်လိုက်ရောအဲ့ဒီကျမကိုယ်ဝင်ကထင်ရှားလာပြီးတော့ရဟမဘဝနဲ့သားကလေးတယောက်မွေးဖွားရအဲ့သားကလေးမွေးဖွားရပြီးတော့ဝုတ်နေတာကရဟမမွေးဖွားတာကသားကလေးအဲ့ဒါကလေးနှုတ်တရတာနဲ့အဲ့ဒီရဟမလေးမှာဒုက္ခများတနေ့တော့ကလေးကငိုအဲ့ငိုနေတဲ့အချိန်မှာပဲကောသလဘယင်ကြီးနန်းတော်နာကဖြတ်သွားဟေ့ဒီကအတန်ဟာဘာတန်လဲကလေးကိုယ်တန်ဟိုတလောကယတနာဖြစ်သွားတဲ့ဘဲကုဏီမာလေးတယောက်အခုသာသမိမွေးဖွားတာပါဟာဒီဘဲကုဏီမာလေးမှာသာသမိနဲ့ကလေးနိုးတက်ရတဲ့ဒုက္ခကြီးမာတယ်ဒုံမွေးမဲ့သွားယူခြင်းဆိုတော့ဘယင်အယူခိုင်းတော့လဲဘဲကုဏီမာလေးမှာမလွန်စံသာဘူးသာကလေးမျက်နှာကြည့်ရင်းနဲ့ပေးလိုက်ရအဲ့ဒီလိုနဲ့ဘယင်လက်ထဲကိုသူ့သားကလေးလဲပါသွားရောနေစဉ်နေစဉ်မိခင်မြတ်တာတဲ့ဘလောက်တောင်ကြီးမလဲငါသားကလေးအထင်းတော်တွေကနို့မတိုက်ပါမလားရင်းမချိုးပေးပါမလားကောင်းကောင်းမှပြုစုစောင့်ရှောက်ပါမလားမိဘမေတ္တာနဲ့လေသာသနာပေါင်းကိုသူဝင်တဲ့တုန်းကမဲ့ဖို့နိဗ္ဗာန်ရောက်အောင်ဆိုပြီးတော့ဇွဲနဲ့နှစ်ဘဲနဲ့အားထုတ်မယ်ဆိုတဲ့စိတ်ဓာတ်နဲ့ဝင်လာခဲ့တာဒါပေမဲ့သာသမီကလေးလည်းရလိုက်ရောအဲ့ဒီလူ့ဘဝပါလာတဲ့ကိုဝင်ကနေဘွားလာတဲ့သာသမီလေးလည်းရလိုက်ရောအဲ့ဒီစိတ်တွေအကုန်ပြောက်ပြီးတော့နေစဉ်သူ့စိတ်ဟာသာသမီထံရောက်နေပြီတဲ့အားချိန်တိုင်းတော့သားလေးနှုတ်မတိုက်ပါမလားရင်းမချိုးပေးပါမလားပြုစုမှပြုစုပါမလားမေတ္တာပြစ်ထားကြရင်တော့ဒုက္ခပဲမိဘမြေတားနဲ့နေစဉ်နေစဉ်ပူနေရတာခဏခဏနန်းတော်သွားကြည့်ရင်လည်းဒီဘဲကုဏီမှာတဲအဖြစ်သေးတာပဲအပြောခံရမှာစိုးရသေးဒါပေမဲ့မနေနိုင်မှုနေရ3ရက်ကြာတစ်ခေါက်သွားကြည့်နေရ3ရက်ကြာတစ်ခေါက်သွားကြည့်အဲ့ဒီလိုနဲ့သားကလေးကိုသွားသွားကြည့်ပြီးတော့သူ့သားကလေးချမ်းသာတယ်ပြုစုကြတယ်လို့သိမှအချောင်းကိုပြန်လာဒီလိုနဲ့သားကလေးကလေနေစဉ်နေစဉ်ကြီးတွားလာလိုက်တာခွန်နဲ့နေသားအရွယ်ကိုရောက်လာတဲ့ဒီအမေမှာတရားအားထုတ်လို့လုံးဝမရဘူးစိတ်ကနေစဉ်သူ့သားလေးကြီးပဲရောက်နေတာဒါတနေ့တော့အဲ့သားကလေးကလည်းပဲလူငယ်ချင်းရံပြင်းရင်းနဲ့အနှိမ်ခံရတော့အဲ့ဘယေကိုမေးကြည့်လိုက်တဲ့အခါဖခင်ဘယင်ကြီးကပြောတယ်မ
မင်းရဲ့မိခင်ဟာတခြားမှာဟောဒီနန်းတွင်ထဲမှာမရှိဘူး။ဟိုဘေကုဏီမအကြောင်းကဘေကုဏီမလေးပဲဆိုတော့မှကြည်စမ်းမအောင်ငယ်စဉ်တည်းကအမေနဲ့ क्वे နေရတဲ့ဒုက္ခဒီတန္တရာတဲ့ကျင်လည်တာဒီဒုက္ခတို့ငါဘယ်တော့တောင်ကြုံခဲ့တယ်မသိဘူး။မထူးတော့ဘူးသာသနာပေါ်ဝင်တော့မယ်ဆိုပြီးတော့ကိုရင်ကလေးဝော့သားကလေးနဲ့ကိုရင်ဝတ်တယ်ကြရအောင်မိခင်မှာမနေနိုင်ဘူးငါသားလေးဆုံးမှရပါမလားနေ့စဉ်နေ့စဉ်အမေမေတ္တာတဲ့ငါသားလေးဆုံးမှရပါမလားဆုံးမရလို့ရှိရင်ဆုံးမမပြည့်စုံလို့ရှိရင်တော့ဒုက္ခပါပဲဆုံးကံသွားရင်လည်းအမေဟာလေအိန္ဒြေမရတော့ဘူးကြီးကံတောင်ပေါက်ကြည့်ရတော့တာပဲတဏှာရလိုက်သားကလေးများဖြစ်နေမလားကိုရင်နဲ့တပါတွေ့တိုင်းတွေ့တိုင်းငါသားကလေးများဖြစ်နေမလားဆိုပြီးတော့ကြည့်ရတာအမောအဲ့ဒီလုံးနဲ့သူသားလေးတွေ့လိုက်လို့ရှိရင်လေကိုရင်လေးရပ်ပါအောင်သပိတ်ထဲပါလာတဲ့ဓမေအကုံလုံးလောင်းထည့်လိုက်တာသူ့ကိုယ်သူအငတ်ခံပြီးတော့သာသမီအပေါ်မှာမိဘကကြွေးတာတဲ့ဥစဉ်တို့တက္ကရာကမတွေမိဘမေတ္တာဟာသာသမီအပေါ်မှာမကြီးမားဘူးလားကြီးမားတယ်အခုသူအငတ်ခံပြီးတော့သူသားကလေးသပိတ်ထဲကိုလောင်းထည့်ပေးကြွေးအဲ့ဒီလိုနဲ့သူသားလေးကိုနေ့စဉ်နေ့စဉ်တရိယသောကံသွားတဲ့နှံ့ကြည့်တွေ့တန်းတဲ့သပိတ်ထဲပါလာတဲ့ဆုံးနဲ့သားအတွက်လောင်းတူပေးအဲ့ဒီလိုနဲ့သားဟာလေအသက်20အရွယ်ရောက်လာတော့တရားသွားအားထုတ်အဲ့ဒီချိန်နဲ့မိဘမေတ္တာမပြတ်သေးဘူးငါသားလေးတော်တဲ့သွားနေတဲ့အကြောင်းမှပြေဆုံးပါမလားဆုံးမှပြေဆုံးပါမလားသူကလည်းလိုက်လို့မရသားကလည်းအမေကိုထားပြီးတော့တရားသွားအားထုတ်အဲ့ဒီလိုနဲ့သားယဟန္တာဖြစ်ပြီးတော့ပြန်လာခဲ့ပြီးအမေမှာတော့ပုထုဇဉ်ပဲရှိသေးတယ်သားသမီးပေါ်ချစ်တဲ့မေတ္တာအချင်းစိတ်ကဘလောက်ပြင်းထန်လဲဆိုတရားအားထုတ်လို့မရဘူးဒီလိုနဲ့တနေ့တော့သားကချင်းညာတာဖြစ်ပြီးတော့ဒါဝတိကိုပြန်အလာမေကလည်းပုထုဇဉ်ဘဝနဲ့မျိုးတဲ့ဆုံးခံကြွအာသူသားပြန်လာပြီဆိုတဲ့တဲ့ရင်လည်းကြရောဆုံးခံသွားရင်လည်းငါသားဆုံးခြင်းဆုံးပါဆိုပြီးတော့လေတဏှာရလိုက်ကိုတော်တပါးတွေးလိုက်ငါသားများဖြစ်နေမလားကြည်လိုက်အဲ့ဒီလိုနဲ့ဆုံးခံသွားရင်လည်းတဏှာလည်းရောက်ရောသူသားကိုတွေးတွေ့တဲ့အချိန်မှာအဲ့ဒီမိခင်ကြီးကလေသူ့သားကိုတွေ့တဲ့အချိန်စိတ်မထိုင်နိုင်တော့ဘဲနဲ့သာသနေပါအောင်ဆိုပြီးတော့နောက်ကခေါ်ပြီးတော့လိုက်အဲ့ဒီလိုလိုက်ရင်းလိုက်ရင်းနဲ့လေအပြည့်အစွားလိုက်သွားလိုက်တာသားကလည်းတစ်ချက်မှလှည့်မကြည့်ဘူးအဲ့လှည့်မကြည့်တဲ့သားကိုမိခင်ကနောက်ကနေပြီးတော့အပြည့်အစွားလိုက်သွားရင်းနဲ့သားအနာလည်းရောက်ရောသင်္ကန်းသားကိုနင်းမိပြီးတော့တခါတည်းနေရာမှတင်လဲကျသွားတယ်တဲ့အဲ့ဒီလိုလဲကျသွားတဲ့အချိန်ပြန်မထားနိုင်သေးဘူးတော်လုံးလဲတဲ့နေရာကနေပြီးတော့သားရဲ့မျက်နှာကိုမော့ကြည့်လိုက်တဲ့အမေမှာအဲသူ့မျက်လုံးအိမ်မှာမျက်ရည်တွေကျနေပြီတဲ့အကြာကြီးခွဲသွားတဲ့သားကိုတွေးချင်တာဒါပေမဲ့သားကလည်းသူ့ခေါ်လို့လဲတော့မကြည့်ဘူးဆိုပြီးတော့ငါသားငါအပေါ်ရက်ဆက်တယ်ဆိုပြီးတော့မိခင်မှာအဲ့ဒါတခါတည်းစိတ်မကောင်းဖြစ်ပြီးတော့မျက်ရည်တွေကျအမြဲတည်းကြားတဲ့နေရာကတုံလုံးနဲ့ပြန်မထသေးဘူးသားရဲ့သင်္ကန်းကိုလှမ်းဆွဲထားပြီးတော့သားတော့နေပါအောင်လို့တောင်းတောင်းမှန်မှန်နဲ့သားသင်္ကန်းကိုဆွဲထားတဲ့အချိန်လှမ်းကြည့်လိုက်တဲ့အချိန်မှာအမေမျက်လုံးအိမ်မှာမျက်ရည်တွေကျနေတယ်လို့ပဲသင်္ကန်းမှာလည်းနှုတ်ရည်တွေဆူရွှဲနေတော့မယ်သားသမီးအသက်20ကျော်လို့ရဟန်းဖြစ်ရဟန္တာဖြစ်တဲ့အသည့်မိခင်မေတ္တာဟာမခန့်ကျောက်သေးတဲ့အတွက်နှုတ်ရည်တွေမခန့်ကျောက်သေးဘူးတဲ့ဒါကြောင့်အဲ့ဒီတောင်းတောင်းလှမ်းတဲ့မိခင်ကိုသားကလှမ်းကြည့်လိုက်ဘယ်နဲ့မှလည်းနှုတ်ရည်တွေရွှဲလို့မျက်လုံးအိမ်မှလည်းမျက်ရည်တွေရွှဲလို့တသားသားနဲ့လည်းပဲမဇ္ဇကခေါ်ရင်းတဲ့သားကိုတောင်းမှန်တို့ရှိုးတဲ့အကြည်လေးနဲ့မိဘကကြည်နေတဲ့အချိန်မှာသားကစဉ်းစားတဲ့ငါကသာအမေလို့တခွန်းတော့ပြန်ခေါ်လို့ရှိရင်ငါအမေဟာလေအော်ငါသားကငါအပေါ်တန်ရောစင်ရှိသားပဲဆိုပြီးတော့အဲ့ဒီတန်ရောစင်ကျူသူဖြတ်နိုင်မှာမဟုတ်ဘူးအဲ့ဒီတော့ငါကြည်ကြည်သာသာနဲ့ပြန်ထိုးလို့ပြန်ခေါ်လို့တော့မဖြစ်ဘူးအမေကိုခက်ပြက်ပြက်ဆက်ဆံမှပဲဆိုပြီးတော့ဒီတက္ကမကြီးဆုံးကံထွက်တာတော့အိန္ဒြေမရဘူးဘယ်လိုသွားနေတာလဲခက်ပြက်ပြက်နဲ့သားကပြောတော့အမေဖြစ်တဲ့ပုဂ္ဂိုလ်ကကြည်စမ်းမအောင်ငါကသူ့ကိုချစ်လိုက်တာသူကပြောတဲ့စကားကတော့တဲပြီးတော့မာလိုက်လာအဲ့တော့သားအဲ့ဒီလိုမပြောနဲ့ဒါအမေပဲအမေကိုကြည်ပါအောင်တခါတည်းသင်္ကန်းဆွဲပြီးတော့ဂုံယုံထထားပြီးတော့သားမျက်နှာအသေးချာကြည့်အမေဒီမှာကြည့်ပါအောင်သားအမေပါဆိုပြီးတော့တခါပြောဒါလည်းမရဘူးသားကဒီတက္ကမကြီးဘယ်လိုဖြစ်နေတာလဲခတ်တီတီနဲ့ပြောပါလေများသွားရောမအေ့စိတ်ထဲမှာငါကသူ့အပေါ်တန်ရောစင်ရှိတော့သူကတော့ငါအပေါ်မေတ္တာတက်ခေါင်းပါလိုက်တာအမေရဲ့လို့ခုကြီးကြီးသားသားတခွန်းမှပြန်မခေါ်ဘူးတလောက်တောင်ဖြစ်နေမှတော့သူ့အပေါ်ငါလည်းပြတ်တော်မှဖြစ်မယ်ဆိုပြီးတော့အဲ့ဒီအချိန်မှာတန်ရောစင်ပြတ်ပြီးတော့တရားအားထုတ်တော်မှမေယဟန္တာဖြစ်သွားတယ်တဲ့မိခင်လည်းပဲအဲ့ဒီတော့မှယဟန္တာမကြီးဖြစ်တာဒီတော့ဦးဇင်းတော်ပြောဆိုတာကနေ့စဉ်တောင်ကြီးခလေးဘွားတဲကနန်းတော်မှာနေတော့လည်းပဲမိခင်ကလေ
အဲ့ဒီသာသမီအပေါ်မှာနေစဉ်နဲ့အမြပူပန်ကြောင်းကြမိဘမေတ္တာနဲ့သာသမီကိုစိတ်မချနိုင်ဘူးကိုရင်ဝတ်တော်ပြန်တော်လည်းပဲသားလေးဆုံးမရပါမလားသူသမိတဲ့ဘာသာတွေအကုန်လုံးလောင်းထည့်ပြီးတော့ကျွေးရမ်းပြစ်သွားတော့လည်းပဲမိဘမေတ္တာအတော်မတနိုင်ဘူးတဲ့ဒါကြောင့်မိဘဟာသာသမီအပေါ်မှာအမြဲတမ်းသနာညာတာစောင့်ရှောက်ပါတယ်တဲ့ဒါကြောင့်လိုက်ဆိုကြည့်သာသမီပေါ်မှာသာသမီပေါ်မှာမိဘဟာသနာညာတာစောင့်ရှောက်သည်သာသမီပေါ်မှာသာသမီပေါ်မှာမိဘဟာသနာညာတာစောင့်ရှောက်သည်သာသမီပေါ်မှာသာသမီပေါ်မှာကဲဦးဇင်းတို့အခုပြောခဲ့ပြီးတဲ့ဇာကားအစင်းတိုင်းကြည့်မယ်ဆိုရင်ဦးဇင်းတို့တရားဓမ္မတွေသာသမီတွေအပေါ်မှာမိဘတွေရဲ့မေတ္တာကရုဏာမုဒိတာဥပေက္ခဉာဏ်မစိုးတရားတွေနဲ့စောင့်ရှောက်မှုတွေဟာမကြည်ဘူးလားကြည်လားအဲ့ဒီလိုကျေးဇူးကြီးတဲ့မိဘတွေကိုဦးဇင်းတို့တရားဓမ္မတွေကလည်းပဲသာသမီဘက်ကပြန်ကြည့်ရင်ကျေးဇူးမဆတ်တင်ဘူးလားဆတ်တင်တယ်လိုက်ဆိုကြည့်ကျေးဇူးကြီးလားကျေးဇူးကြီးလားမိဘမြတ်မပြတ်လုံကျွေးရပေမည်ယေຊုကြီးလာယေຊုကြီးလာမိဘမြတ်မပြတ်လုံကျွေးရပေမည်ဆိုလိုက်ပါယေຊုကြီးလာမိဘမြတ်မပြတ်လုံကျွေးရပေမည်ယေຊုကြီးလာမိဘမြတ်မပြတ်လုံကျွေးရပေမည်ယေຊုကြီးနဲ့မိဘမြတ်ဘုရားတို့ကြည်ရပြီ။ကဲမိမိတို့အပေါ်မှာအင်မတန်ယေຊုကြီးမားတဲ့မိဘတွေမိမိတို့ကအမြဲမပြတ်လှုပ်ကြွေးရမယ်တဲ့ယေຊုဆတ်ရမယ်။အဲဒီလိုယေຊုဆတ်တဲ့အခါမှာဦးဇင်းတို့တရားဓမ္မတွေယေຊုဆတ်တယ်ဆိုတာကလေမိဘတွေရဲ့လိုလားတောင့်တတဲ့အချက်လက်တွေကိုဖြည့်ဆည်းပေးခြင်းဖြင့်ယေຊုဆတ်ရမယ်တဲ့။မိဘတွေကသာသမီတွေအပေါ်ဘာတွေတောင့်တထားလဲဆိုတော့ဘတ်တော်ဝါနောပရိသတ်တိအင်းငါတို့မိဘတွေကသာသမီတွေကိုငဲစင်တောင်းခြင်းကလေးဘဝဘဝလက်နှလုံးပကောင်းလက်နှစ်သိက်ကနေပြီးတော့လူဖြစ်အောင်ကျွေးမွေးဆောက်ရှောက်လာတာအဲ့ဒီသာသမီတွေကငါတို့အသက်ရွယ်ကြီးမွားသွားလို့မလုံနိုင်မကိုင်းနိုင်ကိုအယုတ်ကိုမတန်နိုင်တဲ့အချိန်ရောက်ပြီဆိုရင်တို့ကိုပြန်လည်ပြီးတော့ကျွေးမွေးပြုစုလှုပ်ကျွေးလိုက်မယ်လို့မိဘတွေမျှော်လင့်တောင်းကြတယ်တဲ့သူလည်းနဲ့သူချင်းလောက်ကိုင်းနဲ့စားနိုင်တဲ့အချိန်မှာသာသမီဘော်ကမိဘတွေဟာမတောင့်ကြပါဘူးမလုံနဲ့မကိုင်းနဲ့အဲ့ရဘော်နဲ့အဘိုးကြီးဘွားကြီးဖြစ်သွားတဲ့အချိန်ကျရင်တော့ငါတို့ကိုပြန်လဲပြီးတော့ပြုစုလုံကျွေးမှာပဲလို့တချက်တောင့်တကြတယ်တဲ့နောက်တစ်ချက်ကကိစ္စဝန်တော်ကရိတတိတို့မိဘတွေကြုံလာတဲ့ကိစ္စကြီးငယ်အသွေးတွေကိုတို့သာသမီတွေကလုံပေးလိုက်မယ်။ဒိုင်းမီရန်နဲ့ပတ်သက်ပြီးတော့ဒိုင်းမီဟောချုပ်မင်းလုံးတဲ့ပုံကိုယ်တွေကခြားတန်းတဲ့တာဝန်ထားတဲ့ကိစ္စတွေပဲဖြစ်ဖြစ်မိဘတွေပေါ်ပေါက်လာတဲ့အမှုကိစ္စမှန်သမျှသာသမီတွေကလိုက်လံပြီးတော့လုံဆောင်ပေးလိုက်မယ်လို့မိဘတွေမျှော်လင့်ထားတယ်သာသမီငယ်စဉ်ကြတော့လေကြောက်အပ်တဲ့ကိစ္စကိစ္စကစပြီးတော့သာသမီတွေကဆိုးဝါးတောင်းကျလို့မင်းတို့မိဘခေါ်ခဲ့ဆိုတဲ့မိဘမှာမျက်နှာမရှက်နိုင်မပူနိုင်ဘူးတကောက်ကောက်နဲ့လိုက်သွားပြီးသာသမီကိုဖြည့်ရှင်းပေးရတာပဲအဲ့ဒီလိုပဲသာမိဘတွေကြီးမားသွားလို့ဝန်တာကိစ္စတွေမလုံနိုင်တော့တဲ့အချိန်မှာတို့သာသမီတွေကတို့ကိစ္စကြီးငယ်အသွဲသွဲကိုပြန်လဲလှောက်ဆောင်ပေးလိုက်မယ်လို့မိဘတိုင်းဟာတောင်းတကြတယ်တဲ့နောက်တန်းတရာတောင်းတချက်တစ်ခုကကုလဝန်တော်တပည့်တတိမိဘမျိုးနွယ်မပြတ်စောင့်ရှောက်နိုင်မယ်လို့လည်းပဲတောင့်တကြတယ်မိဘတွေကနေပြီးတော့အသက်အရွယ်ရောက်လာတဲ့အချိန်မှာဟောဘယ်လိုလုပ်ကြသလဲဒီမိဘမျိုးရိုးဟာလေကုသိုလ်ကောင်းမှုအမြဲပြုတဲ့မျိုးရိုးဥပုပ်တရင်ဆောင်သုံးတဲ့မျိုးရိုးငါးပါးသီလလုံခြုံတဲ့မျိုးရိုးစသည်ဖြင့်သူကုံသိက္ခာနဲ့တူနေကြတာအဲ့တော့ငါတို့အသက်အရွယ်ကြီးသွားတဲ့အချိန်မှာသာသမီတွေကလည်းပဲမိဘမျိုးရိုးကုံသိက္ခာမပြတ်အောင်စောင့်နေကြနိုင်မယ်လို့အဲ့ဒီလိုလေမိဘတွေတောင့်တကြတယ်တဲ့မိဘတွေလက်ထက်တုန်းကဒါနဝတ်ပြုခဲ့တဲ့အရာတွေမပြတ်အောင်သာသမီတွေကချိန်လို့အခုဦးဇင်းတို့တရားဓမ္မတွေပြုနေကြတဲ့ကုသိုလ်ဟာလည်းအစဉ်အဆက်ကုသိုလ်ပေါ့ဒီလိုပဲမိဘတွေကအေးတို့ပြုခဲ့တဲ့ဒီကုသိုလ်ကိုလေတို့သားသမီးတွေဆက်လက်ပြုပါစေမိဘမျိုးရုပ်ကုန်မပြတ်အောင်ထိန်းသိမ်းနိုင်ပါစေအဲ့ဒီလိုမိကုန်ဘကုန်မပြတ်ထိန်းသိမ်းနိုင်ဖို့လည်းပဲမိဘတွေတောင်းတကြတယ်မိဘတွေကတရေသီလတရေပြည့်စုံတဲ့ပုဂ္ဂိုလ်တွေသာသမီတွေကြတော့လေအဲ့ဒီလိုဖြစ်စေခြင်းနဲ့ဒီရည်ရွယ်ချက်တွေနဲ့မိဘတွေကတောင်းတကြတာတဲ့ဒါကတတိယတောင်းတချက်နောက်သဒ္ဒတတောင်းတခြင်းအနေနဲ့မိဘတွေကဘာတောင်းတလဲဆိုတော့
ဒါယေဇံပฏิပစ္စေတိဒုသာသမိတွေဟာဒုမိဘတွေထားခဲ့တဲ့အမွေကိုခံတိုက်တဲ့သာသမိတွေဖြစ်အောင်ကြင်ကြနိုင်မယ်ဆိုလဲတောင်းတကြတယ်တဲ့မိဘအမွေဆိုတာသိရင်တော့ရမှာချိန်ပြီပဲဒါပေမဲ့စားတိုက်တဲ့သာသမိနဲ့မစားတိုက်တဲ့သာသမိဆိုတာရှိတယ်မိဘတွေအသက်ရှင်နေတော့ကပြုစုတဲ့လှုပ်ကျွေးတဲ့မိဘအခုတောင်းတချက်တွေပေါ့မိဘတွေကပြန်လဲလှုပ်ကျွေးမိမယ်လို့တောင်းတထားတယ်အဲ့ဒါတွေမိမိတို့ကလိုက်နာပြီးတော့လှုပ်ကျွေးတဲ့မိဘကိစ္စကြီးငယ်ပေါ်ပေါက်လာရင်လောက်ကင်ပင်းတယ်ဒါတွေမကတဲ့ဘူးမိဘမျိုးနွယ်ကုန်မပြတ်အောင်ဆက်လက်ထိန်းသိမ်းနေဒီအချက်လက်တွေနဲ့ပြည့်စုံတဲ့သာသမိသည်အဲမိဘမွေကိုခံယူတိုက်တဲ့သာသမိတဲ့အမေအဖေသေလို့အမွေရတာချင်းတူတဲ့စားတိုက်တဲ့သာသမိကအဲ့ဒီသာသမိမျိုးမိဘကိုကန်တကောစားလို့မိဘဆိုင်မကြမ်းသာအောင်ပြောဆုံးလို့သေတော့မှမွေရထိုင်စားအဲ့ဒီသာသမိမျိုးဟာမိမွေမမွေမခံတိုက်တဲ့သာသမိကိုခေါ်တယ်ဒါကြောင့်မိဘတွေကတော့မိဘရဲ့အမွေနှစ်ကိုခံယူတိုက်တဲ့သာသမိကောင်းတွေဖြစ်အောင်ကျင့်နိုင်မယ်လို့လည်းသာသမိတွေအပေါ်မှာမျှော်လင့်တယ်